Orale, ma la Roma, no? Via, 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 via! Ah, no, uscire, no, no, no! Ah! Ah! Eh? Eh? เอ๊ะมันก็ไม่เอาสิครับโหลดอ๋อเสียงเมาส์นี่ล่ะมาไปรู้ว่ามีอะไรไม่รู้อ่ะชื่อว่าก้าไอ้ก่อนเดี๋ยวว่าตัวอารมณ์สิเซนลาเกเมย์รู้ပြောตัวล่ะตะคุกๆอึนไม่เป็นขึ้นนี่ล่ะลูกน้าเสียงเค้ามาแท่นี่เลยพอโหลดดิโหลดดิจ่อมาเค้าจ่อมาอูจ้างกันตาลูกมารอมูบาซะเค้าเนี่ยจ้างกันเนาะตาบาไอ้กว่า มารอมามาไหนมูอ่ะบ่ผิดเลยปู่โหลดิเค้าไม่ตาแล้วเมียจิโอก้าม้องน่ะแล้วเลียนเมียม้องน่ะล่ะอุ้ยกระเนอุ้ยกระเนเนี่ยจุกก็รอฌานแน่จั่วน่ะแล้วเทินน่ะบาเว้น้องจ้ามาซุโลอเมียม้องน่ะแล้วบ่โบดอลิเอ้ฉันก็ก้าม้องจ้อมาเด้อืมโบดอลิอะกูก้าวแน่ยောက်ละบ่จิบาล่ะเฟ่ๆฮะมาครับเอ้ยปู่โหลดิยောက်ละดิเหรอเนาะยောက်ละดิเหรอเลิกบ่ดิเน่ เนาะเนี่ยกองเนี่ยงาตั้วชาดิแล้วบ่ซีซั่นยาชื่อยาเนี่ยงาซีซั่นยาดิเลยอะไรปี้มามาโบดอลิโหงาขอลาดิมาผับบกโมดิจมรัวโบดอลิโหงเหี่ยวนี่ล่ะดีกวยมาโบดอลิไปติดตรงนี้มาปูปี้มิงลาสิมาหอดจังล่ะหอดเด้อโบดอลิอะดิไปติดตรงงาแม่โหมาพี่เนาะนี้ตาจอยม้องเนี่ยกาซื้อยาล่ะดิมรณะแม่อ่ะยะท้าเนี่ยล่ะขอลาเอามาครับครับครับ มาเลี้ยวอะไรคุณเนี่ยด้วยกูกูตัวยามมาบ้าอะไรกูตัวเจ้ากูกูก็มาเลี้ยงชาวๆนี่ผู้สาวสาวมาติดเนี่ยเดี๋ยวเรากำมาเลี้ยงในงานยาลามีอะไรเราไม่ตีจ้าเดียวงาอีมัวเสียงมาตีจ้านี่พี่เนาะตุ๊ดตุ๊ดเปลี่ยนโความีตัวเตะไปเลยซะเอ้าตุ๊ดสาวเว้ยเชฟอะบ่รอดีไปได้กวยเลยมะล่ะหอบบ่ได้บ่รอดีเอ้ยขอแค่ซะขอแค่ซะคำเลยฮะจีซ้ํามาอ๋อตะตวยตะมวยเนี่ยล่ะหลัววะหลูฮะเปียวเลยแล้วดูเ
င်အောက်ကိုဆင်းလာခဲ့ဟာငါကြားဘူးတော့နမလင်နေမောင်ဖင်ကြီးလို့ကြားဘူးလေကျွမ်းကတော့နမဝမ်းဝဲဘယ်နလာဆောင်းတာကိုကိုယ်တိုင်ပါဝင်ပြီးစီမံပေးနေအော်လေးလေးညီမလေးကလူကြီးတို့ကတော့ရှင်လို့တဲ့မင်္ဂလာဝဲပြီးမှသရိုးသားနဲ့သရိုးသမီးကတူတူကတော့မှာမဟုတ်ဘူးလားသားရဲ့ဟာအော်မဟုတ်ဘူးညီမလေးကမင်္ဂလာဝဲမချင်းမမီမလေးလေးတို့ကတော့ရှင်လို့တဲ့ဟမ်ခွင့်ပြုလိုက်တော့လေးလေးနောက်ဆိုလို့ရှင်ဒီမျက်နှာကိုမြင်ညီမတော့မြင်ရမှာနော်ဟဲ့တာကျွမ်းတာသားကြီးကဘာစကားကြီးလဲတာရဲ့ဟုတ်တယ်လေလေးလေးစုရဲ့ညီမလေးကလက်ထပ်ပြီးသွားလို့ရှင်တို့သားအိမ်ပါသွားတော့မှာအဲအဲ့ခါကြာလို့ရှိရင်တွေ့တယ်တော့မတွေ့ရတော့ဘူးလေအဲ့ဒါကိုပြောတာဟောအော်ညီမလေးတော်တော်တော်ကရောနေရှိတာတော်ကရောလေတော်တော်တော်ဟာလေးလေးမလုပ်လာလေတွားကရောခံလာတွားဟောအေးအေးဟောခင်ဗျဟေးတာကားရီအစင်းစင်းဖြစ်ပြီလားတော်တော်ကြည့်လိုက်အောင်အေးအေးတွားကြည့်လေတော်ကဲတမီကတော့မယ်ဆိုလေကတော့လေမင်းနဲ့မမေတမီအမပြုတ်ခဲ့မင်းတမီကိုခွန့်လို့ပြပါနော်အေးပါတမီရဲ့ခွန့်လို့ပါတယ်ကွမင်းလာချင်းနဲ့နီးနေပြီတော့လို့ကြအောင်ဟုတ်ခဲ့ပါဘူးတော့လေကဲယူစားချက်ယူအောင်မင်းပါတယ်မင်းမေတမီကအားလုံးစင်နေဖြစ်နေပြီဆိုတော့ကောင်းပါပဲဆောင်းလိုက်ပါဟေးဟုတ်ပြီပြီตุนะไล่มาเลยมัวจีซูว่ากูโกยกูโกเจซูญิมาลิดิตะตะไม่เมบ่าวดีกว่าจีซูเซเนี่ยဆိုလို့ရှင်လဲလိမ့်လိမ့်မမနဲ့အဆင်ပြေအောင်နေကြပါဟုတ်တယ်အကိုဘက်ကတော့အတတ်နိုင်ဆုံးတော့ကြိုးစားပေးခဲ့တာပဲကျန်တဲ့အပိုင်းကတော့ညီလေးနဲ့ญิมาลิတော့ပိုင်ဖြစ်သွားတယ်ဟုတ်တယ်ပါဘာကဲညီလေးနင်းလဲငါญิมาลิကိုစစ်ဆာရှိနေပေါ့မောကွာเนาะဟာစိတ်ချမှာเนาะဟဲ့ဒူတာဝေးဂျွိုင်းလို့အောက်ဆို
ဟိုအဲ့ဒါဆိုမရောက်ပါဘူးဟုတ်ဘယ်ဘောမသိလို့ညီတော်ကျုပ်ကလာမင်းနေတာပေါ့နီးရလေတကယ်ပဲသိလားတငယ်ချင်းတွေကိုကြမ်းပေးရင်မကောက်လေကိုညစ်မပါရီးစားနဲ့ပါအောင်လို့ညခိုးပေးတယ်ဟာငါနာမည် JOY joy ပြုတ်ရွှင်မှုဆိုအဓိပ္ပာယ်ပါနင်တို့ပြောလို့မဟုတ်ပါဘူးကွာအာမင်းရဲ့မင်းဘလို့ပဲ joy joy နော်ညမကို joy ပေးတဲ့အတွက်အဲ့လိုရောက်ဖားမျိုးအံ့ဩတယ်တငယ်ချင်းမင်းမညမရှိသေးလားငါတို့တယောက်လုံး joy ပေးပါလားရှိတယ်ယူမလားယူပဲယူပဲငါဦးလေးရှိတယ်အမရရကြတော့မင်းဦးလေးရအောက်ကြီးကြီးကြတော့ပါတော့ကိုကြီးရဲ့အေးရဲ့ဇာဝင်ဆွေးနေဟဲ့ခုလောလောဆယ်မင်းရဲ့ရှေ့ရအေးကြီးတယ်မင်းကဘာလုပ်မှာဟာငါကူငါအေးရတော့ငါအေးကွန်ဝိုင်းသွားမှာပေါ့ကွာอ่าปีมาชื่อเนี่ยมอสิเอ็มดูมากว่าอ่ะน่ะก๋องเนี่ยอ่ะน่ะก๋องเนี่ยโอเคอ่ะน่ะสงเราก็ไล่มั้ยงาโดงาโดอ่ะได้ดิงาโดงาไอ้โหพยาบุถ่ํามาซุบิแล้วเล่นเปียมั้ยนี่นูดูเลยนูไล่มาไล่มาบ่กุนีอ่ะพยาบุဆိုလို့ရှင်ไอ้อ่ะแล้วหล่นมาเออโหดิอ่ะสงเราไม่มีแบบวิเคราะห์ไล่มั้ยเนาะเอออ่ะสงคร่าๆๆงาโดน่ะซาวซอซอไอ้มาลูเปียซุบมั้ยอู้ว่าซ้าดุ๊ดิอยู่พี่တော့เมียนๆละแกเนาะแจกโกก๋องไล่ตากว่าเต็จแจกโกก๋องละမိဘကနဲ့နေရဲသူတို့ကချင်းနဲ့ဖြတ်ဟုတ်တယ်တော့အားလုံးရဲ့မျက်နှာကိုဖုံးမဲ့တော့သွားတာဟိုဘက်ကပြောသမျှကိုငုတ်ခံရတော့မယ်ဘဝမှာဒီလိုတစ်ခါမှရှင်းမရဘူးအမရဲ့အစတည်းကသမီးမှာချစ်သူရှိမရှိတည်တည်ချာချာမေးတင်တာပေါ့ဘုကောင်ပြောတော့မကြားဘူးလားသူကဒီမျက်နှာကိုပြန်တွေးနေမှတွေ့ရပါတဲ့အဲ့ဒီကဒင်းတို့ညောင်ကကြိုးတင်ပြန်စီထားလို့နေမှာပေါ့သူဟာဒီနေ့တော့မတွေ့ရတော့ကဲအခုချိန်ကျမှတော့ဘာမှပြောမနေတယ်တော့တကယ်တော့ဒီအပြစ်တွေအားလုံးရဲ့တရားခံထူးထူးနေမိမယ်ဘယ်နဲ့ကွာအကိုလှုပ်တဲ့သူကညီမလှုပ်တဲ့သူဖြောင်းပြရမှာမဖြောင်းပြတဲ့အပြစ်အလို့လူလို့ပါညီမလှုပ်တဲ့သူခိုးပြီးတော့ရောက်ဖတ်စီပို့ပေးရတယ်ရာဇဝင်ကြိုင်းလိုက်တာကွာအဲ့ဒါပြောတော့ပေါ့မပြောလိုက်ချင်ညီမလှုပ်တဲ့သူကကြွိုင်းပေးတယ်ကိုယ်လေးလည်းလည်း join မပြီးတတော်အတော့မကြတဲ့ကောင်ကြီးတင်းတိတ်စားပါစို့စိတ်တူနဲ့ငါထလို့လေတစားစီဖြစ်သွားမယ်သူသာချင်းမင်းရလေကွာအိမ်မှာလူကြီးတယောက်လုံနေပြီးတော့ကိုသားကိုတူမှာကြိတ်ပြီးလှုပ်ရှားနေတော့နည်းနည်းလေးမှမရိပ်မိဘူးလားကွာလုံးဝစိတ်ချလို့မရဘူးကွာမျက်နှာတွဲလိုက်တာနဲ့ခက်ခက်သွားတော့တာပဲဟိုဘယ်လိုလုပ်သိမှာလဲသူတို့တွေကတော့တောင်ပြည်ကြီးသေးသက်နေမှာတော့ဟာမိဘတွေဘယ်လိုဖြစ်ကုန်မလဲမျက်နှာဘယ်လောက်ပြစ်ရမလဲဘယ်လောက်ရှက်ရမလဲဆိုတော့ထဲမစင်းစားကြဘူးဟမ်အိမ်မှာယောက်ျားလေးတယောက်တည်းရှိတယ်ဆိုပြီးအားလုံးကဝိုင်းချစ်ပြီးတော့အလိုလိုက်ထားတာအခုတော့အားလုံးရဲ့ရင်ဝါကိုချစ်အောင်နဲ့စုံကံပြီးထွက်သွားတယ်ဒီကောင်ကလုံးဝခွင့်မလွတ်နိုင်ဘူးဟုတ်တယ်ကျွန်တော်လည်းခွင့်မလွတ်နောက်ဆုံးစကားတစ်ခုပြောမယ်သူသူတွေနဲ့ဒီအရက်ကိုတော့မှမသိဘူမင်းကသေးနေတယ်ဆိုသေးခြင်းဘာလို့ဟန်ရေးပြနေရလဲတခါတည်းခုံးခွာသေးတော့သေးခြင်းတော့ဘုရားမင်းကငါ့ကိုလည်းမစနာပါဘူးလားကွာမငူပါနဲ့ကွာမင်းကငါတို့ကချုပ်ဆတာပါကွာမင်းကငါနာမည်က join အားလုံးပျော်ရွှင်စေရမယ်ကွာမနှက်ဖြန်ကြရင်မင်းလူကြီးအစုံအလင်းနဲ့တရားရုံးမှာစောင့်နေငါတို့အားလုံးမင်းကောင်းမလေးကိုခေါ်လာမင်းမယ်ကွာဟုတ်ပြီလားခ
ွန်မင်းမင်းငါရေကပြောလာရတကယ်ဟုတ်တကယ်တကယ်အဲအဲဆိုငါမသိတော့ဘူးရောဟုတ်ပါမသိဘူးဟုတ်ပါပြီငါတို့ကမှတော့ခုမှာဟဲ့မော်စီမင်းကမှမင်းကသိလို့ရကမ်းပါပါဒီလိုဟဲ့ဘာဖြစ်ခဲ့မှာနည်းလေးလားတော်လေးပြောမကြဘူးငါငူရသေးလို့ရကမ်းပါပါလို့ပါเดี๋ยวมาสิพอแล้วเดี๋ยวพอไอ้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 ไอ
ไม่ใช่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 ไม
มิ้นว่าไปข้ามาตั้วคูล่ะโอ้ตีพี่เสียข้ามาดิโอ้รวยพี่บ่ตะมี้เล่นมิงลาสาวนาตรีอุษราข้ามามาสรุปงาตายอยู่นะเอ้าพี่เอ้าพี่ล่ะสรุปงาหมอสิบ่ได้เอางาแม่มาว่ามาผิดบ่าไล่ไล่ป่าแล้วเฮ้ถ้าสมมุติเราดูตะมีมาค้นล่ะบ่โอเคกูบลูลงจ๋ามั้ยเปียวเกล่ะเกล่ะไปรู้มาผิดเปียวมะดีมาเลยတော့มิ้นเราขอลาดูตะมีเลียวตัวเฉยมีเปลี่ยนปูไล่တော့ป่ะล่ะตะมีล่ะตั้วจ๋าสู้มาเร็วมาเร็วมาสิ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 เฮ้ยเอาเนี่ยขอมานี่เนี่ยတော့ตู้ตะทีอย่างลงพี่น้องงาเราบลูลงไปยามแล้วไม่จ๋าอ๋อเฮ้ยพูดดิตะทีมาอยู่เหรอเฮ้ยเฉยๆตั้วๆๆๆโน้ดมิ้นเราสู้มิ้นเราสู้ตะดิ้วเว้ยนี่ล่ะเราตะดิ้วย่องมันลุกย่องว้าเนี่ยแบบฮะตะดิ้วอะไรไม่ย่าล่ะไม่ย่าล่ะจม้าเบ๋หูย่องเนี่ยแหละอ๋อลบพี่เมินนี่แหละตะดิ้วย่าล่ะแล้วပြောล่ะดีสึกาอยู่เว้ยอ๋อจม้าไอ้สึกาไม่ပြောหรอกเบ๋สึกาก็ပြောออกมาเลยตะแกเว้ยแกပြောมาจม้าเบ๋ย่องนี่แหละเราတို့อารมณ์ขะม้าโต๊งมาบาเลยครับครับบาပြောเลยဆိုတော့ကျွန်တော်တို့ကခမ ्या ကိုမင်္ဂလာပွဲကနေမှားပြီးတော့ခိုးလာမိလို့ပါဟဲ့မှားခိုးလာလားအဲ့ဒီကနေပြီးတော့လေပြောလိုက်တာအားလုံးတကယ်ပဲကျေးဇူးတင်ပါတယ်တကယ်ပဲကျေးဇူးတင်ပါတယ်ဟဲ့မ
မဟုတ်ဘူးသူကခဏနေပေါ့ခမရဘာဖြစ်လို့ဒီလောက်တော့ပျော်နေရလဲဟာပျော်တာပေါ့အခုယူမယောက်ျားကိုကျမမလို့ချင်ပါဘူးသူတို့ကအတင်းပေးစားကြတာအခုရှင်တို့အားလုံးကခေါ်ထုတ်လာပြီးတော့ကျမလွတ်လပ်သွားပြီဟိုဒါဆိုရင်ဟိုခမရကိုလေကျွန်တော်တို့ကဘယ်ဘယ်ပို့ပေးရမလဲဟုတ်โอ้ยังงอไลฟ์ปุ๊บไปบ่ล่ะฮะฮะยังงอแล้วไลฟ์ปุ๊บไม่ได้ครับเนี่ยดีမျိုးมาใจแต่เนี่ยเอาตัวไลฟ์ปุ๊บไปมั้ยเปียဟုတ်တယ်ยังงอซ้าเจกูเอาซ้าဟုတ်တယ်ကျွန်တော်တို့อ่ะခီးซ้าเอจีซินထောင်တာမဟုတ်ဟမ်ရှင်တို့လုံးလုံးဘယ်ရမလဲရှင်တို့လည်းကျွန်တော်ကိုခေါ်ထုတ်လာကြပြီးတော့ဟမ်ရှင်တို့မှာတာဝန်ရှိရယ်เนาะအခုလို့ခေါ်ထုတ်လာလေဘယ်တော့ပြဿနာကြီးရဲ့မှတ်လဲဟမ်ကျွန်မယူမဲ့ယောက်ျားရဲ့အဖေကလေတခက်ကိုတိုက်မဲ့ခိုက်မဲ့လူသောကြီးလူမိုက်ကြီးเนาะဟမ်ရှင်တို့အားလုံးမိလို့ရတော့လေအမောင်းကြိတ်ပြီးတတ်ပလိုက်လေဟာHey! Hold on, hold on, hold on, hold on! Young Tony, Young Tony, here! Stop, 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 man! Stop! ကားလေရမ်းနှမျောတာပဲကွာအဆုံးမခံနိုင်ဘူးဟောမင်းအဆုံးမခံနိုင်ဘူးလားဒါဘောကွာမင်းဟင်ဟဲ့ဘာစကားပြောရမင်းဟုတ်လေမင်းကားစုပ်ကြီးအဆုံးမခံနိုင်လားမေးတာကွာဟာဘာကားစုပ်ကြီးလဲအဲ့ဒါငါအဖုံငါအမွေပေးခဲ့တယ်ကွာနော်နားလဲလားဟောကြီးကြီးနော်ကွာလာမင်းကောင်ကပြောနေထင်လို့ဟာမင်းကဘာကိုပြောနေတာလဲတော်တယ်မှာချန်ခဲ့တယ်ကောင်းမလေးကိုပြောနေတာကွာဟာတော်တော်ကျေးဇူးကမ်းတာကွာနားလဲငါ့စုံနဲ့ငါ့ပြေးလာဆိုသူဘယ်လိုချန်ခဲ့လဲငါမသိဘူးဟာ
တနာပါတော်ရမှမျက်စိလည်နေတော့မှာပဲနော်ခုလောက်ဆိုရင်သူ့မိများမိဝိုင်းလာမသိဘွာအဲ့တော့လေစိုးရင်မနေပါနဲ့မိရင်မှလည်းမိမှာပါကံမကုံတော့ပြန်ဆုံးမှာပေါ့ဟဲ့ငေါလေဒီမှာကြာကြာထိုင်လို့မဖြစ်ဘူးအားလုံးလည်းစားပြီမြန်မြန်ရှင်းမယ်မြန်မြန်ထိုးမယ်ဟေးရှင်းမယ်ဟေးလောက်ကြာတော့6000ကျောင်းပါဗျာ။ဟဲ့ခမည်းတော်ဇေးမြလိုက်တာဗျာ။ကြက်သားနဲ့လူလေး9ယောက်သားတယ်ဟုတ်လား။မရဘူး။ဒီပြက်စစ်ကြည့်မယ်။ကြက်သား9ယောက်ကွယ်။ဟမ်။ပစွန်တော့ရဲ့ဒီမှာအစိမ်းကြော်ရဲ့အေးရဲ့။ဘာမှစားလို့လဲ။မရှိဘူး။ဘာမှစားလို့လဲ။ကိုဝဲမိုင်းစားတာ။ဒီဝဲဖောက်ချင်မယ်ဆိုလို့။ဟာဘယ်မိုင်းလဲ။ဟိုမိုင်းမှာဟိုမှာဟိုမိုင်းတဲ့။ဟာဘူမလေးအဲ့ဒါမင်းဘာမှပြုတ်နော်ဟာဝမ်းတက်လိုက်တာကွာကျွန်မတော့ဝမ်းမတာပါဘူးရှင်တို့အားလုံးကလည်းကျွန်မတို့တော့မှတရားပြုထားခဲ့ကြဟာမဟုတ်ဘူးမဟုတ်အဲ့လိုမဟုတ်ပါဘူးအဲ့လိုသမင်ထားခဲ့တာမဟုတ်ပါဘူးတော့တဲ့မှာပြင်းလွှားနေတယ်လူစုကွယ်သွားတာကွာဟုတ်ပါဟုတ်ပါရဲ့ဟိုမီရောနောက်လေဟိုဟိုလူတွေလိုက်လာတယ်နဲ့ကြောက်လာတယ်လူစုကွယ်သွားတာဟုတ်တယ်ဟုတ်တယ်တို့တမင်ထားခဲ့တာမဟုတ်ပါဘူးဟုတ်တယ်ကျွန်တော်အားလုံးလူစုကွယ်သွားပါဗျာအခုမှပဲလူပြန်စုမိတာပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျမနောက်တာပါဟိုရှင်တို့အားလုံးရဲ့စိတ်ဓာတ်ကိုကျမသိပါတယ်ဟိုးနားလေးမှာပြောနေကြတာကြားတယ်ဟိုဒါနဲ့လေဟိုကျမကိုဆက်ပြီးကူညီချမယ်မလားယကူညီမှာပေါ့ငင်းသွားချင်တဲ့နေရာလေးရအောင်ကူလိုက်ပို့ပေးမှာဟုတ်တယ်တို့တွေအားလုံးကူညီပေးမယ်ဟုတ်တယ်ဟုတ်တယ်အဆိုရင်တော့အားလုံးကိုတကယ်ပဲကျေးဇူးတင်ပါတယ်ဟိုအော်ဒါနဲ့ကျမနာမည်ကိုတော့မေးမဆက်ပေးရသေးဘူး။ဟိုကျမနာမည်ကသီရိတန်စင်းနဲ့ဟိုသီရိလို့ခေါ်လဲရပါတယ်။ရှင်တို့ရဲ့နာမည်ရော။ဟောဟိုငါ့နာမည်ကရှေတော့ဟာလွယ်ကူမှတ်မိွားငယ်နာမည်ပဲပြောလိုက်မယ်။ငါကပျောင်ကြီး၊ तू ကွာတယ်ဟိုကပူမဟိုဘက်ကမီလုံးဟိုဘက်ကပိုးအပြိုဟိုကဂွေးစီဟိုဘက်ကချက်ညက်တယ်။ဟောအရေးကြီးနေနောက်နေပြန်ပြီ။အခုအရေးကြီးကငါ့ကိုဘာလုပ်ကြမလဲပြော။အရင်ဆုံးသီရိအဝတ်စာကိုရင်းနှီးတော့ဝယ်ရအောင်။ဟာဘာဖြစ်လို့လဲ။ဟောဘာဖြစ်လို့လဲဆိုတော့ဒီအဝတ်စားနဲ့ဆိုရင်တွားလာတာအဆင်ပြေမှာမဟုတ်ဘူး။နောက်ပြီးတော့လိုက်ရှာနေတဲ့လူတွေလည်းလူတွေကိုတွေ့နိုင်တယ်။ဟုတ်တယ်ဟုတ်တယ်။ဟိုကိုကားတို့ပြောမှန်တယ်။တခုတော့ရှိတယ်နော်။အေးသူ့ဦးလို့တပည့်တွေကငါတို့တဲကြီးမကြီးလိုက်နေတာနော်။အေးငါတို့စုပြုံပြီးတော့မြို့တဲကိုတွားလို့ရတော့ခဏလေးမိသွားမှာပေါ့။ဒါဆိုရင်သူတွားကျင်တဲ့နေရာကိုငါတယောက်တည်းငါလိုက်ပို့ပေးလိုက်မယ်။မင်းတို့တွေအားလုံးကဇော်ကြီးကားကိုတွားယူပြီးရတယ်မော်စီအိမ်မှာစောင့်တယ်။နော်။သူ့ကိုငါလိုက်ပို့ပြီးရတယ်မင်းတို့စီကိုငါလာခဲ့မယ်။ဟုတ်ပြီလား။အေးကောင်းတယ်ကောင်းတယ်။သီရီကိုဒက်ဒီနဲ့မမ်မီကအမေရိကန်မှာမွေးရလေ။သီရီစနစ်သမီးအရွယ်လောက်တုန်းကတော့မြမပီကိုတစ်ခေါက်ရောက်ပူသေးတယ်။အဲ့ကလေးကသီရီမြမပီကိုချစ်တယ်။ဟိုမှာလဲကြောင်းပြီးသွားရော။သီရီနိုင်ငံခြားမှာမနေချင်တာနဲ့ဒက်ဒီတို့ကိုပြောတော့ဒက်ဒီကသူတို့နဲ့ဆွေမျိုးမကင်းတဲ့ဥတင်ဆိုလိုညီကိုစီမှာသီရီကိုစောင့်ရှောက်ပေးဖို့အပ်ပေးခဲ့ရလေ။ရန်ကုန်ရောက်ပြီးသိမကြပါဘူး။ဒက်ဒီနဲ့မမီကရန်ကုန်မှာပဲကားအက်ဆီဒင့်ဖြစ်ပြီးဆုံးသွားတာ။ဒီလေတယောက်တော့နိုင်ငံခြားကိုမပြောင်းချင်တော့ ਆ နဲ့ရန်ကုန်မှာပဲရတဲ့အလုပ်လုပ်မယ်လို့စုံဖြတ်ခဲ့တယ်။ဒါပေမဲ့လေခွားတူရဲ့ဥတင်ဆိုတာတီဗီရမယ်အမွေရုံမတ်တော့သူ့သားနဲ့အတင်းပေးစားဖို့တီဗီကိုစီစဉ်ခဲ့တယ်လေ။ဒါပေမဲ့မင်္ဂလာဆောင်မနေ့မှာပဲ trying to our theory ကိုသူတို့သမီးမပဲခုတ်ခဲ့တော့တီဗီလည်းမထင်မှတ်ပဲနဲ့အဲ့ဒီဘက်ကကျုတ်ခဲ့အပ်ပေါ့လေ။ကဲတီဗီအကြောင်းတော့အကုန်ပြောပြီးပါပြီ။ကိုခွားတူအကြောင်းရော။ဟုတ်ကဲ့ခုရှိမဲ့ခွားတူမဟုတ်ပါဘူး။အလားကတီရီကိုတငယ်ချင်းနောက်ပြီးပြောလိုက်တာ။အော်။ကိုနမေအရင်ကထူးတူပဲမင်း။အများကတော့ကို့ကို join လုပ်ခေါ်တယ်လေ။ join? ဟုတ်တယ်။ဘာဖြစ်လို့ဆိုတော့ကိုကလူတွေအားလုံးကိုပျော်ရွှင်စေခြင်းနဲ့စိတ်နဲ့လာပြီးကူညီပေးလို့။အော်။ကိုတီကိုရောက်လာတဲ့အကြောင်းအရာကွာ။ကို့မှာညီမသုံးဝဲလေးတယောက်ရှိတယ်။သူ့ကိုအင်းအလူတွေကချောပြားပြေးစားဖို့အတွက်စီစဉ်နေကြတယ်လေ။သူ့မှာလည်းချစ်သူတယောက်ရှိတယ်။ကိုလည်းသူ့ချစ်သူနဲ့ပေါင်းစည်းခြင်းနဲ့ဆန္ဒနဲ့အဲ့ဒီမင်္ဂလာဆောင်ပဲနေမှာပဲကိုရဲ့ညီမလေးကိုသူ့ချစ်သူလက်ထက်ကွာအကဲဟဲ့အဲ့ဒါနဲ့ပဲကိုအိမ်ပြန်လို့မရတော့လေဒီလိုရောက်တော့လဲကိုတငယ်ချင်းမော်စီရလဲကိုညီမလိုပြဿနာမျိုးထပ်ဖြစ်နေပြန်ရောအော်အဲ့ဒါနဲ့ကိုကသူ့ကောင်မလေးကိုခိုးပေးမယ်ဆိုပြီးတော့မင်္ဂလာခန်းမကိုတွားလာဖြစ်ကျင်တော့ကွာမင်္ဂလာခန်းမကြီးကမှားပြီးတော့တီးတီးကိုခိုးလာမိတာทีวีบ่มาเลยโชกุ่ยนี่อายไปจုံไม่ได้เลยกูจอยเนี่ยตุ้ยส่งอ่ะวะกันกางเส้นตะคูโลไปตัดมาเลยเนาะกูแล
ဒီရဲ့ဘဝထာဝရပျော်ရွှင်ပါစေလို့ကိုစုတောင်းပေးပါတယ်လေးစားရဆိုရင်တော့ဒီချမ်းမဲကြွရဲ့ဟောအဆူတီဗီအထဲဝင်တော့မယ်နော်ဟိုကျောင်းအထဲဝင်တော့မလိုက်ခင်းနဲ့တော့နော်ဟိုတော်ကြာလေးညလည်းနှံ့နေပြီဆိုတော့အမျိုးတွေနဲ့တမျိုးထင်မှာဆိုလို့ပါဒီကကိုယ်ထားသွားတော့မယ်ပေါ့ကျောင်းကလည်းအဲ့လိုကြီးတော့မပြောပါနဲ့ဟိုအဲ့လိုမဟုတ်ဘူးဆိုတာကျောင်းသိပါတယ်နော်နားလဲပါလေတီတီရဲ့တီတီတော်တော်လေးဟုတ်တီတီပြောတာမလုံတော့ဘူးဆိုပေမဲ့လေထပ်ပြောပြစင်တော့တီတီကျွားကိုအရင်ကျေးဇူးတင်ပါတယ်တီတီနှုတ်ဖျားထွက်တဲ့ကျေးဇူးတင်ပါလေဆိုတဲ့စကားထက်ပိုပြီးလေးနဲ့နှက်ဆိုင်တဲ့ဒေဗယ်ကိုကိုခံစားရပါတယ်အန်တီအန်တီရေအန်တီအန်တီရေအန်တီဟိုအန်တီဘာလဲသမီးဟိုလေခုချာလေအန်တီအင်းကိုဘူရှိထောင်းလာမေးသမီးခေါ်တယောက်မှထွက်မလာဟိုအဲ့ဒီအိမ်ကလူတွေကအိမ်ရောက်ပြီးပြောင်းသွားကြပြီကွ။ရှင်ဟိုဘယ်ပြောင်းသွားလဲသိလား။ဟိုအဲ့ဒါတော့တော်တယ်မသိဘူး။ဟိုကျေးဇူးပါ။အေးအေးကွယ်
အိမ်မှာမရှိကြတော့ဘူးပြောင်းသွားလို့ပြောတယ်ဘယ်ကိုပြောင်းသွားလဲလဲဘယ်သူမှမေးလို့မရအောင်ဆင်းရဲပါတီးပြီးတော့ဒုက္ခပဲကျွားရဲ့အကြံဉာဏ်လေးပါလေးပေးပါအောင်နော်ဟဲ့ညာငါ့ကိုတိနေလေဟာတိတာပေါ့လေးစုတွေမကောက်ဒီအိမ်မှာရှိတဲ့တမီသားစုလုံးကတမီကတိတယ်ဘာလဲလေးစုကမယုံလို့လားလေးစုမယုံဆိုရင်လေးစုအကြောင်းကလည်းအရင်စပြောပြမှာဟောညာငါအကြောင်းကိုပြောပြမယ်ဆိုတော့ကဲပြောစမ်းပြောစမ်းလေးစုငငယ်တော့ကလေဟိုခွေးကိုက်ခံလို့ရတဲ့အမရော့အကြီးပောင်ရင်းမှရှိဟုတ်တယ်မလားပြီးတော့လေးစုကအတန်အပြန့်ဆိုအရန်ကြိုက်တယ်။ဒါမဲ့ဟိုလေးစုကမှပွဲခွက်ကြီးရှိရတယ်။ဟင်ဟဲ့ဟဲ့ဟဲ့နေသမအောင်ဟိုညီကကျုပ်ကြောင်ခရီးစီးတွင်ကြတည်နေတယ်ဆိုတော့ညီကဘယ်သူလို့ဘဲရလဲ။တမီးနဲ့မေကတီရီးတဲ့ဟုံဘိုးတော်ကြီးရဲ့တူမဟင်ဘိုးတော်ကြီးရဲ့တူမအဲ့ဒါလာချင်ဝင်ထဲဝင်ဟာကြာကြာဟောအဲ့ဒီကောင်ငါလာရှေ့ဟေးကောင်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 းပါလေသူကြီးကောင်းပါဘာစု तू ကဘာသူဘိုးရောကြီးတူမားတဲ့ဟုတ်တမီးကဘိုးရောကြီးတူမားပါရှေ့ဟိုနာမည်ကလေစီလီလို့ခေါ်ပါလေရှင်ဘိုးရောကြီးရဲ့တူမားထိုင်ဟောသမီးရဲ့ထိုင်ပါဟုတ်ထိုင်ပါဟေးဟာကြာအခုထိလာတော့အရင်ထိလိုက်တာသူလေးရောဘိုးတော်ကြီးဒီမလေးပြောတာအငယ်တခုလောက်မေးပြတယ်ဟိုအရင်တော့ဘိုးတော်ကြီးမှာတူမရှိတယ်လို့တခါမှမကြားမိပါဘူးဟိုလေးဟိုအဲ့ဒါတော့လေဘဘဘိုးတော်ကြီးကလူမှုရေးကိစ္စတွေဆိုရင်အဲ့လိုမင်းလေးမရှိတော့ပါအငယ်ဟိုပြီးတော့လေတမီးကိုလည်းသူ့နာမှာခေါ်မထားခဲ့ဘူးလေဟိုတမီးကမိဘတွေစုံသွားကြတဲ့ကဘဘဘိုးတော်ကြီးကပဲတမီးကိုကြောင်းထားပေးပြီးတော့စောင့်ရှောက်ပေးခဲ့တာပါအငယ်အခုတမီးရဖွဲရပြီဆိုတော့ရန်ကုန်မှာသွားပြီးတော့ကွန်ပျူတာသင်တန်းလေးပါလေးတက်ဖို့ဆိုပြီးလွှတ်လိုက်တာပါတမီးဒီမှာအဆောင်နေပြီးတက်မှာပါဒါပေမဲ့အဆောင်မရခင်စက်ကြာလေးအန်ကယ်ရုစီမှာအဆင်ပြေတရက်နှစ်ရက်လောက်တဲဘူးမှားလိုက်လို့ပါအကဲအာအလိုတော့မလုပ်ပါနဲ့တမီးရဟိုဘိုးတော်ကြီးတူမဆိုတော့အဆောင်နေပါလေရှာနေပါနဲ့ရပါတယ်အန်ကယ်ရုအိမ်မှာပဲနေပါရပါတယ်ဟိုအားနာစရာကြီးပါဟိုတမီးအဆောင်မှာပဲနေလိုက်ပါမယ်ဟုတ်တာတမီးရဘိုးတော်ကြီးကအနီတို့ရဲ့ဂျေဆုရှင်ဆိုလဲမမဘူးအိမ်မှာပဲနေပါဟုတ်ကဲ့ဘာစုကြီးရပါလေပူတူတို့ခေါ်ပြီးတော့သမီးလေးအတွက်နေဖို့ခန်းစီစဉ်ပေးလိုက်တော့ဟုတ်ကဲ့သမီးရှင်သမီးလည်းခီးပန်းလာတယ်ဆိုတော့ဖြေရှင်းလာလိုက်တော့ဟုတ်ကဲ့နေဖို့တိုင်ဖို့စားဖို့တောက်ဖို့တော့ဘာမှမဟုတ်နဲ့တော့နော်ပညာသင်ဖို့အတွက်ပဲပြင်ဆင်ထားရအောင်သမီးဂျေဆုအများကြီးတင်ပါလိုက်အေးဒါဆိုလို့ရှိရင်သမီးကိုခွင့်ပြုပါဦးအေးအေးကဲ့လာโอ้อ่ะไม่เตบอะแล้วตุ๊กตุ๊กโกโกอ่ะบาสิกูป่องมันไม่ตีบ่าวอะไอ้กูสนุกกูนี่ตะตะแม่ตะบงยังไม่ฉိတ်ทาอ๋ออะไรล่ะอ
ไม่ได้ยาวนี่เลยที่ก็มีเลยสามากูอย่าเบลล่าอะไรรู้เอ๊ะอ๋อเอ๊ะจ้อยมีอภิยามีใครอะไรมีเบลล่าอะไรรู้เนี่ยจนว่าจนว่าเอวจนว่าลาลาลิอ๋อเอ๊ะ อ่ะดาเชี่ยเอ็งตัวไม่ได้ดอกไม่เอ็งดีเอ็งมาเลยอ่ะจันโอ้ดีอยู่ยาวเลยดีดีอ่ะตู้ตัวใหญ่เนาะโอเคมีตาอยู่เลยตัวว่าตู้เอ็งมันตัวลาลาเลยอ่ะเอเชี่ยเอ็งตัวไม่ได้ดอกดีเอ็งอ่ะตู้เอ็งสูรุดีอยู่ยาวเลยบาลาลูกดาเนี่ยลูกไม่เลยใช่ไหมดีก็ดีเอเชี่ยเราไม่เนี่ยยาวเลยยกจ้อย มาเลยอู้เจ้าเนี่ยเลี้ยงเชี่ยวเปียวเนี่ยเขาทำไปกูเองกูอ่ะกูเปียวเลยยายตาเนี่ยมาพี่ลูกกูยังจะเส้นเปียวให้เนี่ยล่ะเว้ยดีแค่ส่วนกูตาลิบยันละวันตาอาเราจะว่ามาหูกูละมาดูซะไม่บ้ามาเว้ยไม่เปียวเลยตาเนี่ยจะมาคนนี้เชี่ยดีกว่าตีละตีตีตีบูมาดูแลยังไงอะไรอะไรอังเกอร์เลยอู้เดียวตาทูตูเลยมีเนี่ยอารมณ์เราจ้อยลูกคนเลยดีกว่าต้องมาจ้าลูกเอ็มวันนี้กูเมาชัน มีเส้นอะไรดีนะก้อนยังมาเดียวเราลงเมืองลาซองไม่ดีมาตู้นี่มาดูโควิดอยู่ยี่สิบเลยแต่แท้ไปเลยเก้าล้านตัวนี้เส้นอะไรดีนะเพ่เก้ามาเลยอังเกอังเกจ้าบุเรมลามีบ้านเนี่ยเอาโอเม่ตัวเดียวสวาเลยเอ้าอังเกรู้เอ็มเนี่ยเอาโอเม่เนี่ยต้องไปไหนจังเฮ้ยเดี๋ยวอะไรดังกูเล่าด่าตัวนี้ตัวนี้ใช่ตัวนี้อะผู้รอยเยสุสมามุเอามาจีบินอะไรตัวมาสุดอ่ะตัวนี้อยู่อังเกอเม่ไหมเฮ้ยที่ก้าวอังเกอเอเนี่ยเป็นเวนเดล่
ခွင့်လွတ်တက်လာလုံးဝခွင့်ရဆရာမရှိဟာအငယ်ကဲအားလုံးကြားတယ်နော်ထူးသူတွေမင်းမင်းငါးချန်နေထွက်သွားတော့အငယ်အငယ်ဟိုဟိုအဲ့လိုကြီးလဲရေးရပြမဟုတ်သေးဘူးလေအငယ်ဟိုတမီးပြောဆရာရှိသေးတယ်ဘာပြောလို့လဲတမီးရေအော်ဟိုလေတမီးကိုလေဘဘဘိုးတော်ကြီးကလေအမြဲဆုံးမလေးရှိတယ်အငယ်ဟိုအဲ့ဒါဘာလဲဆိုတော့လေဘသူမမလိုက်မမပါနဲ့တဲ့ဘသူမမိုက်လဲလိုက်မမိုက်ပါနဲ့တဲ့လောကမှာတီးခန့်ခွင့်လွတ်ခြင်းတော့မြင့်မြတ်တဲ့အရာမရှိဘူးတဲ့အင်ကေဘိုးတော်ကြီးအဲ့လိုပဲမှားတာဟုတ်တယ်အင်ကေအဲ့တော့အင်ကေသားဖြစ်တဲ့သူကဘလို့မမဘလို့မမိုက်ဟိုဖခင်ဖြစ်တဲ့အင်ကေကလေလိုက်မမလိုက်မမိုက်ပဲတီးခန့်ခွင့်လွတ်လိုက်မယ်ဆိုရင်ဟိုလောကမှာရှိတဲ့ဖခင်တယောက်ရဲ့မြတ်တာဘလောက်ကြီးမားမြင့်မြတ်ကြောင်ပြပီးသားဖြစ်သွားတာပေါ့နော်ဟုတ်သားပဲကိုရဲ့သမီးပြောတာမှန်တယ်တို့သားတွေရှော့ပါတောင်းပြန်လက်ခံလိုက်ပါဘိုးတော်ကြီးစကားဆိုတော့လေလိုက်လာကျင့်သုံးရမှာပေါ့ဟိုဒီကောင်ပြောလိုက်ခွင့်လွတ်တယ်လို့ဟောဗျာမင်းကလေအခုချိန်ကြီးငါ့ကိုပြောခိုင်းတော့မဲ့လားကိုယ့်ဟာကိုပြောခိုင်းကိုသူတွေတို့များတော့ပွဲရမှာကြတော့တောင်းကိုကြိတ်လွန်ပြီးအခုကြမှာအိုက်တင်နေလုံနေရသေးတယ်အဲ့ဒါတော့အမှန်ပဲမားရေ तू ကအိုက်တင်လုတာလည်းမပြောနဲ့ငငယ်လေးကရုပ်ရှင်မင်းသားလောက်တာကိုဝါသနာပါတာလေအခုလဲသားကိုပြန်ခေါ်ချင်တာရိုးရိုးခေါ်တာမဟုတ်ဘူးဂျားလေးကတီးတီးတို့ဘိုးတော်တို့ခန်းနေလေးတယ်ကဲတော်ပါတော့တော်ပါတော့ဘာမှမပြောနဲ့ငါတို့သွားမယ်ငါကူးသွားမယ ပန်းကိုပြောတာပါလူပြောတာမဟုတ်ဘူးအမမသိရင်ခံမယ်ကိုကွားတော့เนาะဟွန်းဒါလုံးနေနဲ့ဟာခေါ်ပြန်ပြီဒီနေမယ်မခေါ်ပါနဲ့ဆိုနေမှာဘာလဲရှင့်ငယ်နေမယ်ကွားတူမဟုတ်ဘူးလားဟိုရှင့်တငယ်ချင်းတွေပဲမိတ်ဆက်ပေးတာပြီးတော့ပြီးတော့ဗာတငယ်ချင်းတွေနာမည်ကမီလုံးတို့ဘူမာတို့တုတ်ကြီးတို့ခွဲပူတို့လေနာမည်လေးတွေအရင်လာပဲเนาะကဲနောက်မနေနဲ့အရေးကြီးတဲ့ပြောစာတကားကိုလာခဲ့တာဟွန်းဘာပြောမလဲပြီးပြီးပြောစာလာအရန်ကိုကောင်းတယ်ဒီလားဒီပေမေမေရောလည်းဒီလိုအရန်ကိုချက်နေကြတာ။ဒါကတော့ဒရိုက်တာခိုင်းတဲ့အတိုင်းနဲ့မင်းသမီးကလိုက်လို့ရတာပေါ့လေ။ဟာနေပါဦး။
ပြောစရာရှိရမြန်မြန်ပြောတော့ကြောင့်အန်တီတို့ကမြင်တမျိုးထင်နေပါမယ်အင်းပါဟောတီတီဖေဖေတို့ရှုံးတော့နေတော့သူတို့ကတဘောကောင်းပေမဲ့ငပိနေမို့တစ်ချက်မှားနေပျားတော့ပါမယ်ပောက်ပါလေဂျွိုင်းရယ်တီရီကဂျွိုင်းရဲ့တငယ်ချင်းပဲဥစားဒါတော့ကတော့ပါပါလေးပဲပါပါလေးအော်တီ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 ဂျိုတို့တလားဟင်ဂျိုဘာလို့မို့လားဟောဒီလိုပါတီနဲ့ကိုနဲ့အရေးကြီးတဲ့စကားပြောရရှိလို့ရှင်ဂျိုထိုးပြီးအချက်ပြလို့ရအောင်လေနော်အာဟုတ်တယ်ဟုတ်တယ်အဲ့လိုအဲ့ဒါကဒီနဲ့ကိုရဲ့အရေးပေါ်တစ်ခုကသင်နေတာနော်ဘယ်လိုလဲခုကြမကောင်းလားတခုလုံးကလည်းညံ့နေကြီးပဲဟုတ်တယ်လေကိုအဲ့လိုညံများလို့ပဲတိတိဒီအိမ်ပေါ်ရောက်လာတာလေဒါပေမဲ့တိတိဒီအိမ်ပေါ်မှာတော်တော်လုံးနေချင်လို့ရှင်ကိုရဲ့အကြံကိုနားငယ်ရမယ်ဒါပဲအမေဘယ်သူကတော်တော်လုံးနေမှာပြောလို့လဲယောက်ျားရရင်ထွက်သွားမှာအဲ့ကိစ္စကြရင်လည်းကူညီပေးဦးနော်ဟိုသူများကိစ္စကြလိုက်ကူညီပေးနေပြီတော့တီတီသွက်ဆိုရှင်တော့ကိုမကူညီနိုင်ဟောမှားရတယ်မမေ့နိုင်တော့ရေးကြည့်လို့ပြောရစကားရှိလို့ရှင်ချိုးထိုးပြီးခေါ်လိုက်သွားတော့တီတီဘာဖြစ်လဲဘာမဟုတ်ဘူးအဆက်လုပ်ကြည့်ရနောက်တော့လားโคเป้โคเป้มิงลาจองมาเนี่ยเมี้ยโตเตชาส่งจีบูมาหมาเลยเอ๊ะไอ้หลุหมาณีเนี่ยจ้าเนี่ยตีทีเป็ดงาลืนอ้าฤทัพผิดไปพี่แล้วตุ่ยออกชาบาสรเลยไม่ตุ่ยไอ้တော့เมี้ยมาอภิชิล่ะไม่ชิล่ะเปียวอภิชิป่ะตะကိုကိုကိုအပြစ်ရှိမှန်းတော့သိတယ်ပေါ့မင်းတော့ဘာလုပ်ကြရလဲကျွန်တော်နောက်တစ်ခါပြောထပ်ရှာပြီးတော့ဘာဗျာပြန်ရှာပြီးမှဟာလားကိုဖို့ပဲခမရပတ်ပတ်လုံးလို့သမ ्या အကုန်လုံးလွယ်မဲထောကြော်နေကြီးပဲနော်အခုဒီကသာလွယ်တာသိသိလေးမဟုတ်ဘူးအကြီးအကြီးဟာအကြီးရောင်းလို့လည်းအခုကျုပ်စက်ကြီးရောင်းလေးပြောက်သွားပြီလို့ဖိုးပဲမင်းဘာကျန်းနေများလက်ဝါးချင်းရှိုက်တီတီကိုတက်နေတာဖွက်ထားတာအဲ့ဒါဖြစ်နိုင်တယ်ဟိုဥပါကျန်းကသူ့သားနဲ့တီးပြီးတော့ပေးစားကျင်နေတာခင်ဗျာဘောရပါဦးခင်ဗျာဘောရပါဦးကျွန်တော်ဥပါကျန်းနဲ့ကျွန်တော်လက်ဝါးလည်းမရဘူးလက်ခမိုးလည်းမရပါဘူးဟိုတီတီကိုဖိုးရတဲ့ကောင်ကျွန်တော်သိတယ်ကျွန်တော်မြင်ကျွန်တော်မှတ်မိတယ်ကိုတင်ဆုံးရတယ်လေကိုပါကျန်းဆိုတာသိသိနေမှာမဟုတ်တာညီကိုချင်းမဲဟာဒီလိုလုပ်ပါမလားလို့စင်စင်ဆဆာနဲ့လောက်ကြပါအောင်ရှင်တော်ကြလေညီကိုချင်းပြဿနာတက်ကုန်လို့ရှင်နေစို့ညီပါစက်ကိုပိတ်ထားစမ်းညီဘယ်တက်ချင်းရှိဟင်ငါတို့ကငါတို့ပြဿနာဖြစ်ရုံမကလို့တက်တက်တေးတေးနေနေပါဆိုင်ဟုတ်တယ်အမေဘာမှမသိအမေဝင်းဝင်းမပြောစမ်းပါနဲ့ဗျာအေးအေးအဖေကလည်းမိုက်သူတကြွားကြွားตาแล้วบาမျိုးโพดูโจกะเล่เนี่ยลุกขึ้นน่ะตาลุกจ่าတော့เฮ้นอกต่อมาโอเปเนี่ยง่าอะปิดสิเด้ลูกวินคันมาတော့งาแล้วเมยอะปิดไปแล้วโอ้ทีนี้ดิฉิงอ่ะซะเมยอะคูเล็ดสิลุกเนี่ยลุกลุกเสียไม่รู้หรอกเมยลุกออกมั้ยลุกอ่ะငါတင်ကိုငွားချီကြုံအောင်ညာကောင်းတယ်ပြီဒီလူနဲ့ဒီအလုပ်နဲ့ပဲတက်မောင်တန်းပြပါမင်းရတယ်လူငါပြောလိုက်ငါနောက်ကကြီးပဲလိုက်တခါလေးလေးလဲစစ်ကိုသွားအောင်နော်မင်းလည်းဒီကောင်းလေးနဲ့တွဲပြီးတော့ကောင်းမလေးတို့ကိုရအောင်ဆုံးတာတင်းရပြီဆိုတာ ਨੇ ငါတို့အမြန်ဆုံးလှုပ်ရှားတီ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 တင်ဆိုးကွင်းချိုးသွားတဲ့တီတီတွေ့ကြသေးတာပေါ့ပါ
sin pi ya. Ba sin ma pi sia shi le. Uncle ro auntie ro wa tabaw wa kaung ma ka. Ti ya bu du ma ro he chat da yan kaung le. So ro ni ya le kaung le, sa ya le kaung le. Bu du mai, shin. Ai ga ne ma bu ro le yak ni le. Ha ai ni ro le ba pyo la. Ko ra ne ma mai ro le chat chi bi da aw no. Pi bu ro le twae ko mu mu le mu chi bi la aw. ตีวิวดูลงจังเลยนี่ก็ป่าวอาจารย์ที่มาเลยทุบป่าวอะกูก็กูอยากจังเอาญาติเอาเนี่ยลุ้นนี่ก็ล่ะเฮ้ๆหอบป่านี่หอบป่านี่อาจารย์เนี่ยเนี่ยทุบทุบเลยขนาดนี้ก็ทุบฮ่าล่ะไรบัวรอเลยเอ้ยก้อนหรอล่ะอ้าก้อนน่ะบ่กว่าบลุเลยแม่เราบ่ตู้ก็โคไปบ่จังเลยก็เปล่าตาเออโคไปเสียญีมาเราไม่ชื่อหรอกบ่ครับใบแม้บัวรอจีไปได้ตีริไปจังเราล่ะตีริ ติเบ้ติเบ้ตู่โรบ่รอเลยอ่ะเลยบ่รอจีอ่ะมวยซาบ่ไปอ่ะดิคุยเลยบ่รอมวยซาบ่อ๋อคุยคุยมาเลยเอาคุยฮะป่ารู้เปียวเนี่ยว่าติริอยู่คุยลงบ่เปียวแต่เอ็งก็ลงมาวายมิฉิเนี่ยล่ะคุยลงเปียวได้หลูดิเอ็งอ่ะวายใส่กันอ้าคุยลงเปียวเอ็งอ่ะวายใส่ใส่กันอติอยู่ใส่อ้าอมลิอะตะรงฉิดอ่ะบ่เปียวบ่เปียวไอ้นั่นติเบ้ติเบ้ดุญามา ป้ามาชิมนี่เนี่ยนี่ง้าโหลเล็งเดียวง้าไม่ติเนี่ยนี่เท่เลยใช่มั้ยนี่อ่แช่ไม่กวยเนี่ยง้าโหลเองเนี่ยนี่คั่วใจเนี่ยถั่วตัวมะห่อบ่าวซุซุเนี่ยอะหลุเนี่ยมะห่อบ่าวซุซุเนี่ยเนาะมะห่อซุซุเนี่ยอะหลุซุอะหลุลุดอกเลยตีๆจุทุราเปี่ยวตัวได้มะล่ะอ่ะเฮ้ๆน้องมัดถ่าเนาะจุทุเรหลูอธิตะลั่นเพี่ยวลงจุทุราเปี่ยวเลยเด้ สุดสุดก็ต่อไล่ได้ที่สุดแล้วเนาะได้ๆอ๋อพี่เบ้เอ้ยโบรอ่ะจ้ะจ้ะพี่ตาเอกกันแล้วล่ะโบรอเลยเอ้ยกูบากิซาเมียสิโลจั่วตาเลยบากิซามาสิโลหมูดีโอตะตะกูลาแก่ล่ะอ๋อเอ้ยโบรออีอ่ะเมนูอวดซีเป้กันน่ะดิอ๋อเออเอออ๋อดาตุกะซีวะอัตเสีซี เต็งตาลงด้วยอ๋อเออโอเคบัวรอยอ่ะตีด้วยบาเม็ดมาเลยดีแล้วไม่ดีโอ้คุยมาเลยบ้ามามาบ่าวดีมาส่วนใส่จ๋าบาเลยใส่จ๋าบาบัวรอยเลยตีดิโหอ่ะไอ้มาตะมี้ยินเลยโหลบิ้วใส่บาเลยเฮ้ก้าวมาเลยก้าวมาเลย กูรู้ยูใส่ไปแล้วก็มาดิบูรอยี่แหละยังฉิดตาลิจ้ะนะบูรอยี่โหตีรี่ก็เลยอยวยยောက်นี่ไปสรแล้วตู้ด้วยไอ้หนอแม่เล็บบาลีเนี่ยชาเป็นก้าวมะล่ะลูกเราเล่นเมียเนี่ยวดองอไตมินนี่จ้ะล่ะอีดองฉะไปมั้ยคุยอยู่อยวยยောက်นี่ไปฮะอ๋ออะล่ะ บูรอรู้เนี่ยแหละไม่ใส่หมูสรเลยกูอ่ะกูตาก้องตุโลตาซีเซนไล่จ้ะบ่โอเคมาบูรอเลยอะล่ะส่วนเนาะตีดิโหฉิตู่ชิบิชิจม้ารู้เตชาเมบีตะเกลุตุมาฉิตู่ไม่ชิหูส่วนเนาะตึนดอเลยตรงเนี่ยไอ้หนองฉะไปแล้วมั้ยเนาะบูรอเลยฉิตู่ชิบิชิเมมั้ยคุยอยู่ถ้าส่วนตูรู้ว่าคุยซะกันเนี่ยน้าเลยนี่จ้ะบาดิเลยอ๋อโอ อะไรอ่ะเหรอสิ้นซาพี่แล้วหลุดจ๋าบ่เลยเนาะใส่ชะบ่าบ่รอเลยอ่ะกูหลอๆเสียเหรอบ่หุบได้บ่กูตะมี้เม้งกะเลยสรจม้ารู้ว่าแลตู้โหเทลมาคั่นๆๆๆเมงลาส่งไปจินน่ะบ่ตะดิ้งจั่วพี่ลงมาเว้ยสิ้นซาโหเทลมาคั่นๆๆๆเมงลาส่งไปคุยตะดิ้งจั่วมาคุยไม่เลยจ้ะตอตะลิ้นมาโหตอตะลิ้นหมอกูล่ะ โอ้ชิบ่าอ้าบูรอลีอ่ะอเมยอ่ะตะเร็งจั่วจั่วไล่เลยบ้าให้โตตะเร็งจั่วอ๋อโอ้เฮ้เอ้ตะเร็งจั่วสุแล้วจั่วไล่บ่เนาะโอเคครับบูรอดีโหลบูรอลีโหตีรีอ่ะมีบ้าเมย์สรเราจนเรา
ตะมี้เตี่ยวหลูฉิ่นนี่จ้ะเดี๋ยวหลูเนี่ยจ๋าๆเสร็จนี่งาบายูတော့มั้ยเทนเปลี่ยนน่ะไปก้าวมาเลยแกเนี่ยงาแล้วตั้วเสียสิเนาะဝင်เสียเลยสิก็เปลี่ยนတော့มั้ยอ๋อโอเคๆๆโอเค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 ๆโอเ
อ๋อบุรุษอะไรอ่ะปุตุมาลีมันไม่รู้บุรุษเลยบุรุษเลยฮะอ๋ออ๋อเอ๊ะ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 เอ๊
哎，姑妈，行，对，弄个对症牛啊，别着急。俺跟你说，俺女儿嘞，不容易受伤了，多嘞。哦，好啦。啥嘞？我克里嘛，弟弟蛋长啊，蛋龙啊，哎哎表。啊，狐狸嘞，弟弟蛋什么？哦，弟弟蛋的，哎哎哎，弟弟嘛，弟弟嘛。姑妈，你有吧？不容易受伤，考到嘞。哎。 ตมีตีรีเช่ตมีอยู่อังเกตคุ้มมีไหมตมีมาได้พี่ยามไหมเนาะเข้าตมีเนี่ยตาจ้อยนู่ยึดดามยานี่จ้าเมื่อเช้าวันนี้ตมีเองตมีเนี่ยมาตาชินี่เลยสุราอันนี้ดูเจ็บปีกอะคุตมีเนี่ยตาเย่ยึดดาขยี้ด้วยอังเกตรู้ทว่าลาจ้าอังเกตรู้เบลตัวเมลู ตมีเทนเลยตมีเอ๋ไปบูโรอีสิเช่เอาเด็ดตมีอะไรจะเอาอันนี้ดูดิบูโรอีสิอยู่ที่ลาจ้าแล้วอ๋ออันเกี่ยวกับบูโรตมีตั้งสิ่งข้างหน้าตัวอะไรออกมาตมีอยู่จี้อะไรบูโรอยู่จังเลยบอกเลยตีรี ตีรีนี่เป็นผู้หญิงหรือเฮ้ยมีชู้มีมุกอย่างนั้นเราไม่เลิกกับลูกจะไม่ทำตีนี่ผมเป็นคนร้ายคู่ด้วยเป็นคนมาเปล่าคุณรู้จักนะตีรีโอเอ็มล่ะฉันนี่ถูกกระทำมาเช้านี้ตีรีคุณเนี่ยเอซีไล่แข่งไหมเนาะตีนี่อะไรตัวละจ้าอะไรจ้าเอาบ้า มาตั้งไม่หมดเลยไม่หมดไม่ได้เลยไปก่อนไปก่อนก่อนไปเยอะเลยตุ้ดีบ้านเลยมาตีมาเลยเลยนี่ไม่สวยงามแล้วดิโอ้ก็ว่าเลยตีไม่สวยสวยเลยตุ้ดีก่อนจะมาเราเบี้ยวตัวมาบ่ตุ้ดีบ้าเพื่อนมาตีบ้าเพื่อนดีก็จะตาเปลี่ยนใจไปนอนเราเก่าไม่ใช่เลยแต่นั่นหนูยังคงบ่รออีสิตัวบีตีที่จังมีจีใจมาเก่ามา弟弟，你妈来了！我咋来了？弟弟，弟弟来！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 弟
ตุ๊ลั้นตุ๊ป๊อมาสิရှင်หลุบไปไล่ป่ะบ้าว่ะหลุบไปอ่ะฮะล่ะมีซุแม้ประสาทกูไปท่าซะแม้น้ามาเลยบ้ามากว่าไม่เปียวเลยงาคู่ลุบเลยงาเตี่ยวแท้ตัวหมอบูมีโนมีโนเลยด้วยเฮาเนี่ยแม้ตาด้วยเลยป่ะล่ะน้าเลยล่ะเฮ้ถ้าได้เลยแม้เนี่ยเลยตาตีดิเลยยังฉิดตาดิตีดิเลยเอียเปี่ยวกว่ารู้ว่าซุเลยตาบ่าทําไมโหไม่ซ้าได้ไม่ตองได้เนี่ยทําไมแม้ตุ๊ๆเพิ่นน่ะไม่มีเลยตีอ่ะตาเนี่ยเฮ
မယူဖို့အတွက်တော့ငါအကုန်လုံးလိုက်လုပ်ပေးနေရတယ်ဟာအဖေဟို
မင်္ဂလာဆောင်ဖို့ကိစ္စပြီးအဖေတာဝန်ပြီးပြီနော်ဟိုမင်္ဂလာဦးညတာကတာတာဝန်ထားဒါအဲ့တော့အစွမ်းစားရှိပါတယ်ဖေကဒါမျိုးကြတတ်တယ်ဒါမျိုးကြတတ်တယ်နော်ဟွန်းနောက်တစ်ခါတီတီအရန်နေထပ်ပြောက်သွားလို့ရတော့မင်းကိုလည်းလွတ်ပေးမှာမဟုတ်ဘူးမင်းလည်းတေချာဖောက်ချင်တယ်ပြန်ဆိုအကြောင်းမင်းသိတယ်နော်တော်တော်အတုံးမကြရတော့ဟေးဟုတ်ပါတော့အတုံးမကြပါဘူးဟုတ်ပါတယ်ဒီကောင်လေးတော်တော်အတုံးမကြတာဘယ်ကောင်ကြီးချောက်ပြောနေမင်းတော့ပြောနေတာမင်းတော့ပြောနေတာမင်းတို့ညဟိုစကပုံနေရဖြစ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့အဲ့စကဘုံတွေကတိုင်းတိုင်းပါပဲ။ဟုတ်ပါဘူး။ဟာတော့ဘာမှမပြောဘူး။မင်းကဘာစကဘုံတွေဒီအချိန်မပြောနေ။ဟမ်။ကျွန်တော်တို့ကတတိယကြိုက်ကိုလိုက်ပြောနေတာပေါ့။ဟေး။ငါအကြိုက်တိုင်းပြော။ငါမြောက်ပေး။ငါ့ကိုပြင်းတယ်လို့နဲ့ကြောက်သေးတွန်းချ။ဟဲ့။ဒါကြောင့်ခုလိုဖြစ်ကုန်တာ။ခုလိုလုပ်။သူ့ကိုဘယ်လိုလုပ်မလဲ။စဉ်းစား誒都တော့ကျွန်တော်တို့မလုပ်ပြရစင်းတဲ့တထေးရအဖြစ်ငါခိုင်းတာသူ့ကိုလုပ်လို့ရှင်ကျွန်တော်တို့ဒုသနာတော့ကလည်းထိုက်ကုန်ပါပေါ့ဟာဒုသနာတော့တဲ့ရော तू ကအိမ်အောင်ရှိနေယောက်ျားရှိနေလို့လားရှိရောအဲ့ဒါကြီးကတထေးရမဲပါရေးပါဟေးပြိုင်တယ်ဟာခွေးမာပါလေဟာလေဟာဟာငါမိမ့်မှာတော့ငါပြောမလားကွာမင်းတို့တော်တော်ညံတိမ်နဲ့ကောင်းနေငါပြောနေဟိုတီတိဆိုတဲ့ကောင်မလေးကိုငါပြောနေတာတီတိကဘာဖြစ်လို့လဲဘာဖြစ်ရလဲဟိုကောင်ငါအကိုဆိုတင်ဆိုးဆိုတဲ့ကောင်ပြန်ခေါ်သွားတယ်လေဟာဒါဆိုကိုတင်ဆိုးကသူ့သားဘာသားနဲ့ပြန်ပေးစားအောင်ပါပေါ့အိုးဖေရေအိုးဖေရေညမဲဆိုးတယ်ပါငါ့ကိုဖေဖေခေါ်မလို့ခေါ်မနေနဲ့အဖေတော့ပါကောင်ပြန်ပေးလို့ခေါ်မှာလားလို့တဲ့မြို့ကြီးပြန်ကြည့်လို့မင်းရုပ်နဲ့မင်းပြန်ညခုနအိုသွေးရှစ်အိုသွေးနဲ့အိုသနာကြနေကြငါ့ဖေဖေနဲ့လာလာခေါ်မနေနဲ့အဖေနဲ့တူပါလေဖေရဘာဖေနဲ့ငါချိုးတယ်ကဲပါရှင်ရယ်ကျမတော့အဲ့လိုမပြောစမ်းပါနဲ့မာရှင်ကျမတို့လေအလိုမတူနဲ့ယူထားလို့ဒီလိုရုပ်တွေထွက်လာတာသိခံလိုက်အလိုမတူလို့အော်အလိုမတူနဲ့ခေါ်လို့ခါမျိုးကြီးနေခေါ်လို့ခါထွက်လာဟဲ့လားဟာအဖေနဲ့မကြလေအေးမမကြွားတင်တာတော့လာကြွားနေသေးငါ့ဖေဖေမခေါ်နဲ့လို့ပြောနေတာတာပြောတာဝင်ကြလာလို့ပြင်းနေတာတီးခန်းနေအာမေကိုရုပ်လည်းကိုပြမကြည့်မငါလည်းတတိယဟဲ့ဘာကြည့်ဝဲဖေးရကြည့်ရဟဲ့တော်ပြီတာတာဘာကြားလဲဘာကြားတီးတီးကြောင်တီးတီးကြောင်ကြားပြီလားကြားပြီအကုန်သိပြီနော်ငါ့ကိုဟိုကောင်တင်စိုးကြီးခေါ်သွားတယ်ကောင်းတယ်ပြီအဲ့ဒါပြောတာအဲ့ဒါပြောတာတာအေးဖေးကိုပြီပေါ့တာတီးတီးကိုရဲချစ်တာတာတီးတီးကိုမရတော့မဖြစ်ဘူးနော်ဖေးအေးငါလည်းမရဘူးမရလို့ဖြစ်အောင်ရှင်းရယူမလို့လားဟုတ်ပါတယ်ဟာငါကဘယ်ရောက်လဲမင်းနာမငါတို့ရဲ့ငါပါကဲမင်းကောမင်းခက်လားအပြက်အပြက်လားငါပြောတော့ငါပြောတော့ဒီကနားလည်းမလားမကြောက်ဘူးလေဘေးကြောက်မင်းကောမပြောဘူးမြင်နေဆိုရဲ့အမေတားအကျန်းနေတယ်လားဟိုကောငါကူတင်ဆိုးအိမ်မှာဒီဒီဆိုတဲ့ကောင်ကရောက်နေအဲသူသားလက်မဝေးငါရှေ့မှာရောက်အမြန်ဆုံးခေါ်ခဲ့ပြေးရတယ်ตาชื่อหมอกก็ยิงคว้ามาเลยเว้ยอ่ะเป้ชื่อหมอกก็ยิงอ่ะเป้ตาสุดแล้วก็งัดชื่อหมอกจองมาแล้วเฮ้ยมินูละด้านใหม่ๆเนี่ยสรุปไม่รู้จ้าวุ๊ดเหรอวะเอ้ยจ้าวุ๊ดแหละจ้าวุ๊ดเอ้ยไม่มีมุเลยจี้ซางาดาละละละใหม่ๆนะဟုတ်တယ်งางกต้มไม่เนี่ยเอาเหมือนกันว้าวเมียมินูทีตะคู่มาหมดဒီကောင်ကတီးကြံခဲ့တဲ့နဲ့ကိုအာယုံခံနေတာဘာပါပါနဲ့လဲကိုတင်းနဲ့လေငါတော့ငိုင်ပြိုင်နဲ့မှရတယ်အားရပြောမင်းတို့ပစ္စည်းကိုခဏတော့ပိတ်ထားကြမှာကွာငါညံ့နေတာနော်ဟုတ်ကဲ့ဟုတ်ကဲ့ဒီကိစ္စရဲတိုင်လို့လည်းမဖြစ်ဘူးဟာသူ့ကိုပြန်ပြီးဆွဲသွားတာမှမဟုတ်ဘူးသူ့ရဲ့အုတ်ထင်းသူတွေကသူ့ကိုပြန်ပြီးခေါ်သွားတယ်ဒီပြီးတော့လည်းဘာလို့မှမကြည့်ဖြစ်နေကွာမောစီလာနေမောစီလာနေပြီ။ဟေ့။ဒီကမင်းကစုံတိုင်းတိုင်းကဘာတနည်းအားဖြင့်ရခဲ့ပြီကွာ။အခုလောဆယ်မှာတီရီကတထေးအမေသားတင်ဆိုးရှိမှရှိနေတာကွာ။ဟာ?အမေသားတင်ဆိုး။ဦးတင်ဆိုးစီမှာ?ဟုတ်တယ်ကွာ။မင်းတို့မှာကိုခဲ့တဲ့မင်္ဂလာပွဲကတီရီကိုဦးတင်ဆိုးရဲ့သားမောင်တန်းနဲ့ပေးစားတဲ့ပွဲကွာ။အခုတီရီကိုပြန်ပြီးသွားပြီဆိုတော့မကြခင်မှာတီရီနဲ့မောင်တန်းကိုပြန်ပေးစားကြမှာ။ပြန်နေစမ်းမသူတို့ကဘာဖြစ်လို့တီတီကိုဒီလောက်တော့မှတဲတဲမဲမဲကိုလိုချင်နေတာလဲ
တီရီရဲ့မွေကိုလိုချင်လို့ပေါ့ကွာသူတို့တွေမကအောင်တော့ဥတင်ဆိုးရဲ့ညီအရင်းဖြစ်တယ်အဖေသားဘာချမ်းလဲသူ့သားနဲ့တီရီကိုပေးစားပြီးတော့တီရီအမွေကိုအပိုင်သေးကိုကြံနေသေးတာပေါ့ဟာဒါဆိုသူညီကအပြိုင်ပေါ့ပြိုင်တာမှပြောမနေပါနဲ့ကွာသူငယ်တန်းနဲ့ကစပြီးတော့ကြောင်းပြေးပြန်ကြရတယ်သူတို့နဲ့အောင်တော့အခုချိန်ထိ၄တန်းတော့မအောင်ဘူးကွာဟဲ့သူတို့သားသမီးတွေကိုလည်းလိုက်ပြိုင်ခိုင်းတာကွာသူတို့သားသမီးတွေကလည်းလေသူတို့လိုပဲပညာမတက်ကြဘူးကွာပြီးတော့လေသူတို့တွေကမိဘအမွေဆက်ခံနေဆိုပြီးတော့သူတို့တွေရောသူတို့သားတွေရောရောင်တုံးကြီးတွေနဲ့ကွာဟိုယူကြောင်ကြောင်မိသားစုတွေပေါ့ကွာဒီကကြီးရမှာတော်တော်ပိုးချံမှန်ကြရတယ်နော်ဟုတ်တယ်ဟာပြီးတော့လေသူတို့နိုင်လို့ရအောင်ဆိုပြီးတော့ပညာမတက်တဲ့မိမတွေရွေးပြီးယူထားကြတာကွာထူးကြတာကတော့သူတို့ယူထားတဲ့မိမနှစ်ယောက်တော့ညီမအရင်းတွေကွာဟာဟိုအဲ့ဒါဆိုသူတို့ကမယားညီကိုလင်ညီမတွေပေါ့မိမတွေကိုလည်းနိုင်လိုက်တာမှမပြောပါနဲ့တော့ကွာယူရစားဆိုရင်လေသူတို့မိမတွေကိုဖောက်ပြန်မှာစိုးလို့ဆိုပြီးဂရုံတုံးထားကြတာကွာဟဲ့စိုးလိုက်တာနော်စိုးတာမှမပြောနဲ့ဟေးသူတို့မိမတွေကိုလည်းလေညီမချင်းမခွန်မပြောပါဘူးလို့ပြောထားတာဟာတခါတော့ဆိုလို့ရှိရင်လေရွာထဲမှာညီမနှစ်ယောက်ဆုံလို့နှုတ်ဆက်မိတာကိုသူတို့ယောက်ျားတွေကအဝတ်တွေချို့ချိန်လုံးနဲ့ရိုက်ပြီးတရွာလုံးခေါ်ပြတာတဲ့ဒါဆိုရင်တီရီကိုကယ်နိုင်မဲ့နီးလန်းပါရှိဦးတင်ဆိုကရွာမှာလူမိုက်တွေမွေးထားတာဆိုတော့အရင်တကောက်လို့ခိုးပြေးလို့မဖြစ်နိုင်ဘူးကွာအဖြစ်နိုင်တာကလူတယောက်ရတဆင်ချင်းကပ်ပြီးတော့အနီးကဘူးတာမှဖြစ်မယ်ကွာငါမပြောင်းလိုက်တော့ဘူး။ဟာပါပြီ။ငါမပြောင်းလိုက်တက်လာဘူး။ငါ့မှာငါမပြောင်းလိုက်တက်လာဘူး။အစ်။လေရှင်းနေတာကြည့်ကြ။ဒီမှာတော့ကြည့်လို့လား။ဟာနည်းနည်းကြည့်တယ်။နည်းနည်းစတဲ့ရမကကြည့်တယ်။တခါတွေပြိတ်ပါ။ဟာမင်းရောပြိတ်ပါ။တရားရင်ထားမယ်။တော့ပါတော့ကြောက်တော့။ဒီကောင်ကဘာလဲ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 ။မွေးတို့ရဲ့ပဇာအခေါကလာရပြီအဆိုင်ကြီးဝင်လာတယ်ဘလောက်ဘလောက်လဲဘလောက်ကိုင်းစိတ်ကိုင်းစိတ်ရောအခုတော့ဘာပဲရောက်ရဲဘလောက်ရောက်လဲအဲ့တော့တကားလည်းတော့ပြေလို့ရပါတော့ဘာလို့သူတို့ကငါ့ကိုလဲလာကြမှာပဲတကားတွေမြန်မြန်ပိတ်ပါအဲ့ဒါကြောင့်ပြောတာပေါ့မမေတော့သူတကယ်သူ့လာမယ်လာရင်ကျမနဲ့ပုံနဲ့ပေါ်ရှိနေပါဘူး။သူကျမညာဆင်းသွားပြီ။အဲ့လိုပြောငါပုံနေတယ်။ရှင်ဘမပုံနေမှာလဲ။ဟာဘာဘလန်လေးနဲ့နေဖင်အောင်ဝင်ပုံတော့ငါရတယ်။ဘာသာလဲ။ဘလို့လို့ကြမလဲ။ဘလို့လို့ကြမလဲ။ဘုံမှာဘာကောင်းလို့ရမလား။တော့နာဝေးလာမှာလေ။နင်းနာနဲ့ပေါ်ရှိနေပြီ။ဒီညာဆင်းသွားတယ်နော်။ကျမပေါ်ပြောင်းပြောင်းပေါ်ပေါ်။ငါပုံနေတယ်။โอ้ဟာဘယ်လိုထောက်ရတယ်မာယာနင်းနင်းနင်းဘယ်သူလဲဘာလို့လုပ်တာဒီအိမ်မှာအမရုပ်ကြာရှိတာဟမ်မခွဲသွားပြီမခွဲသွားပြီမမဘာခွဲသွားလဲမဟုတ်လေဟိုငငနင်းမင်းရဲ့ငါယောက်ျားနဲ့ငါနဲ့ခွဲသွားပြီသူအိမ်မှာဆင်းသွားပြီသူဒီအိမ်မှာမရှိတော့ဟုတ်လို့လားအမရဲ့အိုးငါခွဲသွားတာကိုနင်းကိုပြရတာမလားဟုတ်ပါဘူးငါပြောနေတယ်လေဟုတ်ဘူးကျွန်တော်ပြောမှာအမရုပ်ကြာဘန်မှာငွေသွားသူငါနဲ့မဆိုင်ငါနဲ့မဆိုင်သူနဲ့ငါနဲ့ကွဲသွားပြီအဲ့ဒီဆရာပြောချင်လေသူနဲ့သွားရှင်းသူနဲ့ငါနဲ့ကွဲသွားပြီသူအိမ်မွားဆင်းသွားပြီသူနဲ့ပဲရှင်းနော်သူနဲ့ရှင်းနော်အမကျွန်တော်ပြောတော့ခါတော့စိုးရနားတော့မအမရဲ့ဒါပြန်ပေးတာအမရုပ်ကြာဘန်မှာငွေသွားသွင်းတော့ကအလက်တော့တမတော့ယူသွားတာအဲ့ဒါအီးပတ်ဆိုင်ကိုကျွန်တော်ကတွေ့လို့ပြန်ယူလာပြန်ပေးတာအမရဲ့တကယ်ဒီမှာဒီမှာအမသူ့ရဲ့လက်စာမမကြီးမကြီးမကြီးဟုတ်ပါလေကိုမတိုင်ကကိုမမောင်ရဲ့ကိုမမောင်ဟုတ်လားတာလားဟုတ်လားကိုဒီနေ့ရပြည့်စီတယ်စုံလမ်းမစုံလားခါတော့ပြန်စစ်ကြည့်ပါကိုစစ်ကြည့်စရာမလိုပါဘူးကွယ်အိမ်နဲ့ရရလာပေးတယ်ဆိုရဲဟာဟိုယုံကြည်ပြီးသားပါမဘူးလေးပါလေးပေးလိုက်လေဟုတ်ညီလေးကလိုက်တော့တော့ဝင်လေးရှင်းရလေခါတော့ဟောကျွန်တော်ပတ်စံမပေးပါနဲ့လားဘာလို့လဲမုံလေးဟိုအမတို့ကလေကျေးဇူးရှင်မို့လို့လေတကယ်တည်းနဲ့ကျေးဇူးဆက်တာပါဘုရားဒါဒါဆိုရင်လဲကျွန်တော်ပြဿနာပြိမှန်စားရင်ကျွန်တော်ထမင်းလေးတော့ကျူးပါလားထမင်းဟုတ်ကဲ့ကျွန်တော်ထမင်းမစားတာနှစ်ရက်တော့မရှိဘူးအော်အဲ့လိုလားကျွမ်းမကျွမ်းမကျွမ်းမပြန်သိမ်းထားလိုက်လေလာလာမောင်လေးကျွမ်းမကျွမ်းမလာဒါနဲ့မင်းကဘယ်ရလာတာလဲရန်ကုန်ကအော်ရန်ကုန်ကလား
ဒီမျိုးဘာလာလုပ်တာကျွန်တော်ကအစီအစီရရင်စင်းငိုင်တင်တာမှာကျွန်တော်ကဒီပလိုမာပဲကျွန်တော်ကရရတာလက်တွေ့ပညာကျွန်တော်ကစီးပူးခြင်းလို့ဆရာသမားကောင်းကိုကျွန်တော်ကလိုက်ရှာရတာအဲ့ဒါအဲ့ဒီမျိုးမှာတဲ့အရန်တော့အရန်ကောင်းအရန်ထက်မြတ်အရန်ကိုထူးချွန်တဲ့ပါရမီရှင်ကြီးတော်ကီမောင်မောင်ရှိတယ်ဆိုတော့ကျွန်တော်ကဒီမျိုးကိုကျွန်တော်ကလာတာပြီးတော့ကျွန်တော်ကသူ့ဒီမှာတပည့်ခံပါလေဟဲ့ဟုတ်အဲ့ဒါမင်းအဲ့တော်ကီမောင်မောင်ကိုတွေ့ဘူးလားတွေ့တယ်ဘူးမင်းတွေ့ကြတယ်လေတော်ကီမောင်မောင်ဆိုတာဟောရီကအမားယောက်ျားပဲခါပေါ်လို့လေလက်ခံလိုက်လက်ခံလိုက်ဟောတပည့်ပြည့်လက်ခံလိုက်ဟေးမင်းရောလေငါမိမတပည့်ပြည့်လက်ခံလိုက်တယ်ဟာဘာဘာတရားသားဘာတရားသားအာဆက်တော့နေလေဘာလဲတီးလို့ဆိုရင်ရောအာနားရတူနားရဒါမျိုးအာတီးလို့ဘယ်လိုနေလဲနားရနာလားနာတော့เอ้งาနေရွက်ဆွဲတာကိုမင်းတို့ကနာတယ်လို့ထင်နေဆိုရင်ကိုနေရွက်ကိုဆွဲပြီးတော့ထိုင်ထအခါတရားလို့တာလောက်လဲမလောက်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 တီနေတော့လေဟောမင်းတို့ကငါ့ကိုညာနေဟဲ့လားဟမ်ကနန်းနေကိုငါမသိဘူးနဲ့ထင်နေလားမင်းတို့အကုန်လုံးကနန်းနေကိုကြော်ပြီးဆိုပြီးငါသိတယ်ငါသိတယ်အစီအစဉ်တိုင်းဆိုရမှာလို့ကွာဒါလေးတော့နားမလဲဘူးလားတော်ပြီမင်းတို့မဆိုနဲ့တော့ငါဆိုပေးမယ်ဟုတ်ပြီနော်ငါဆိုပေးတာကိုမင်းတို့ထိုင်ထားလို့ရမယ်တဘောပေါ့လားဟုတ်စားလိုက်တီးပြီးတော့လေးလေးပြီးတော့ဟုတ်တယ်နဲ့ဟုတ်တယ်နဲ့ပြီးတော့တော့ကိုစက်ကိုဟာကိုစက်ကိုကိုစက်ကိုပြီးရင်ကိုစက်ကိုပြီးရင်အာချာကိုစက်ကိုပြီးချနောက်ပြီးတော့စတုံးစတုံးပြီးတော့60ဟာအာ60 60ပြီးရင်ဘယ်လောက်လဲဆိုတော့60ပြီးရင်အာ30နဲ့မှติฮ่าๆเลยไปแล้วไปแล้วเซนเนมาเดี๋ยวพี่รอครับจุ๊ๆๆบ้าไปถ้าบ้าลงล่ะพี่เว้ยเตี่ยวมาอะตรงไม่จ๋าพี่ได้มั้ยเฮ้ยเอาป่าวพี่ได้มั้ยเลยหมดได้ได้มั้ยโหลเมียอ่ะไม่ทุกข์หรอกมาพี่นายตาเมียลွယ်ๆเลี้ยวตาเมียล่ะกว่าเลยโหตาเมียล่ะเบี้ยอ่ะโหเจ็ดเนี่ยเจ๊อุเนี่ยเบี้ยอ่ะยังผิดตาเลยเจ๊กก็ยังผิดตาล่ะเจ๊อุอ่ะยังผิดตาล่ะสู้อะแล้วเตี่ยวมาไม่ผิดนายฮะนี่หนูเดี๋ยวเมียกูลွယ်ๆเลี้ยวบ้าลงไม่ผิดนายน่ะแหละเฮ้ยကျဲဦးပါဆိုမဲ့ကျက်ပဖင်ရမကြလို့မင်းတို့ဖင်ရကြရမှာလားကွာအဲ့တော့ဖင်ရရှိဥကနောက်မဟုတ်လားကွာဟုတ်တယ်ဗျဟုတ်တယ်ဗျဤကမှန်တယ်အဲ့ကောင်နဲ့သုံးမကြလားအဲ့ကောင်နဲ့သုံးမကြလားငါတပည့်လုံဒီလောက်တော့အသုံးဟုတ်တယ်ဗျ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 ဟုတ်တယ်
မင်းနဲ့ပါတော့ဟာ तू ကကျွန်တော်ရဲ့ညီဝမ်းဝဲလေးပါကျွန်တော်ကအလုပ်တွေတိတ်များတယ်ဆိုတော့ तू အခုဖြစ်ခေါ်ထားတာဗျာဟာဒေါက်တာမင်းကပါပြောတာလေငါအိမ်လူစင်းကြီးခေါ်ခေါ်မလာနဲ့ရှုံးချက်ကြီးငါမကြိုက်ဘူးငါစီးဝိုင်းချားလူကြီးတော့မခက်ဘူးလားစိတ်ချပါခင်ဗျာကျွန်တော်တောင်းဝင်ယူပါတယ်ကျွန်တော်ရဲ့ညီလေးကအရန်ကိုယူသားပါတယ်ဘာမှရှုံးရှုံးချက်ချက်ကြီးမဖြစ်စေရပါဘူးခင်ဗျာဟုတ်ပြီလေမင်းအာမခံတယ်ဆိုနေပြီးရပါမယ်ရသူနဲ့မဲ့ဘူးကျွန်တော်နာမည်ကထူးသူရိမင်းပါခင်ဗျာဟာထူးသူရိနာမည်ရှေးရကွာဟောအိမ်ကခေါ်သလိုလေဂျွိုင်းလိုခေါ်လဲရပါတယ်ခင်ဗျာငါစီမအလုပ်လုပ်မယ်ဆိုရင်တော့လိုက်နာမယ်စီကံချက်တွေအားလုံးဟောဒေါကီမောင်မောင်ယူမှာမေးအမားရင်မရှိသေးနဲ့နော်အဲ့ဒါမှားလို့ရတော့ဖေမောင်မောင်မင်းမပြုတ်မှာစိတ်ချပါနဲ့ကဲဆရာရဲ့တွင်နေဆုံးမမှုအောင်မှာအမားရင်လုံးဝမရှိအောင်ကျွန်တော်လုပ်ပါမယ်တော်သေးတာပေါ့ကွာပိုက်ပါလေပါးပါးပါဟာမင်းရဲ့တာငယ်လေအကောကျွန်တော်ကတွင်းနေအဲ့ဒါတွင်းခဲ့အခုမှကျွန်တော်ပြန်တော့မလို့ပြန်တော့မလို့လားဟုတ်ကဲ့ဟုတ်ကောင်းပြီသိလားပြန်လာအာဒီတိုင်းဒီတိုင်းအာဒါကအစီရောပြေလားငါတော့ဟုတ်ကြပါဦးဟာတီးရဒီညီကိုနဲ့ငါနဲ့စုံလိုက်တိုင်းအဲ့ဒီလိုမျိုးပဲဟောနှုတ်ဆက်နေကြပေါ့အဲ့ဒါနှုတ်ဆက်တာဘူးပင်ဘာလဲအဆင်ပြေရလားလို့ဘာအဆင်ပြေရမလဲနေကြငါတို့ငွားချစ်ချုံနဲ့ဘွားရောက်နေဒီမှာဘူးပင်ရောလားအဲ့လိုတော့မပြောပါနဲ့တီးရအရင်ကစိတ်မကောင်းဖြစ်နေရလားဟိုဘူးပင်အဲ့လိုလုပ်တာတွေ့ရနေတီးရမှာခြေကွဲလို့ခြေကွဲလွားဝင်ရချိုးပေးသွားပါလားကူဖမရလဲအရေးတဲ့အကောင်းပြောမလို့လာတဲ့ဟာကိုဒီမှာကူညီမလို့ဟဲ့နင်ဘာတက်ပြီးဒုက္ခပေးလို့နင်းကြောင်လည်းငါတို့နွားချီကျုံနေဘွားရောက်နေပြီနွားချီကျွေးနေကိုထပ်ပြီးအနှစ်ခံအောင်ထပ်လို့မလို့ဟဟလားမဟုတ်ပါဘူးပေါ့ပေါ့ရှာရှာဒီမှာကြည့်တာဟိုဒီပုံနဲ့ကလူကိုလေဟိုတီရီကိုခိုးသွားရသူဆိုပြီးဥတင်ဆိုလို့သွားပြောလိုက်အဲဆိုဥတင်ဆိုကလေဟိုကူဖမတို့အားလို့အပြစ်ကနေခွင့်လွန်ပေးလိမ့်မယ်အဲဆိုကူဖမတို့အခုလို့လောက်ရတဲ့ဘုကလည်းကျွရောညာဒီမှာဟာเนี่ยกูว่าตูว่าหมอกตาไอ้ห่างาตั้วเปียดุขะแล้วบ่มาบ่ถ้าอยู่ดุขะไปจังนี่กูพ่อแม่ตะแกต้องน่ะเว้ยแกตีรี่โหตะแกโคว่าลูกอ๋อกูพ่อแม่โนชาโลต้วยโหลล่ะไม่ต้วยอูเลยเอ้ยไม่ต้วยแม่ตูดีแต่บ่มเนี่ยลูกโหลပြောไล่บ่ไม่ต้องตึกอ่ะนะลูกตะแกเว้ยนี่อาจารย์นี่ไม่ซื้ออูป่ะงาโหกองนี่ก็ตั้วไต่มีไล่กูไต่มีมะเนี่ยอยากอยู่ว่ะมันตั้วเอ้ยหุบอกหนูกูจะเอาลงไปล่ะห่าโอเคป่ะเว้ยเฮ้ยเอาเลยไม่ต้องหวาดตาลูกဟာလိုဒီဘွားကဝစ်ချစ်သွားပြီဝစ်ချစ်သွားပြီဒီမှာတီတီကငါရှိလာပြီးတော့ဒီဓာတ်ပုံကိုပေးသွားတယ်သူ့ကိုခိုးသွားတဲ့လူကဒီဓာတ်ပုံရှင်လို့ပြောရင်လည်းရှင်တို့ဒီဘွားဝစ်ချစ်ပြီတဲ့တထဲကိုသွားပြပါလို့ဟုတ်ပြောသွားတယ်ကိုဖိုးမေဟေးတီတီကိုခိုးပါတယ်ကောဒီကောင်ကမဟုတ်တာဟုတ်တယ်လေဒီကောင်ကမဟုတ်တော့ကိုဖိုးမေဟာဟုတ်ဟုတ်မဟုတ်ကွာဒီမှာတီတီကိုခိုးရတဲ့ကောင်တွေ့နေမင်းတို့မသိကြအောင်စောင့်နေတက်လားတီတီကိုခိုးရတဲ့ကောင်ကဒီကောင်မလို့မင်းတို့ခေါင်းနဲ့အမှတ်တာငါပြောကြားလားဟုတ်ကဲ့ကြားဘူးဆိုရင်မင်းတို့ဒီဝက်ကကျွတ်မှာမဟုတ်ဘူးနော်ငါတော့ဘာဖြစ်ဖြစ်ဒီချက်ပုံတထေးကိုသွားပြလိုက်တော့မယ်ဒါပဲကြားတာဘိုးဘေးပြားဘေးဒီဓာတ်ပုံနဲ့ကောင်တေးကြတယ်နော်ဟောတေးကြပါရဲ့တထေးရတယ်ဘိုးဘေးကမတေးကြရင်ဘာမှမလုပ်ဘူးဆိုတော့တထေးလည်းတည်ရတိုင်းပဲအဲ့ဒီကောင်မအဲ့ဒီကောင်ဆိုလုံးဝတေးကြလဲအဲ့ဒီကောင်ဘိုးဘေးပြားရပြီထပ်မပြောနဲ့တော့ဒီကောင်တေးကြရင်ပြီးရောအဲနောက်မှတယောက်မပြောနဲ့နောက်မှတယောက်ပြောလို့ရတော့နေကောင်စောင်းမိတာမဟုတ်ကဲ့ဖို့ပဲပြားပြားတည်းဒီနေ့ကစပြီးတော့နွားတင်းကုန်မှလုတ်ဆရာမလို့တော့အရင်လုတ်တဲ့လုတ်ပြန်လုတ်ဒီဓာတ်ပုံနဲ့ကောင်ကိုမင်းတွေ့အောင်ရှာကြလားဟုတ်ကဲ့ဒီဟုတ်ကဲ့ဟိုင်းဘောစီနေကောင်နဲ့နော်တူဟာပြည်တတူသူနဲ့မင်းကဘာဖြစ်လဲဘာဖြစ်လဲနောက်မှတယောက်ပြောင်းလို့မင်းကောင်းစောင်းရမှာဘာမှမဟုတ်တဲ့ဟိုတူနောက်မှအဲ့လေပါလာလို့ပြောတာဟိုသွားမှာတဲ့ဟိဟာဟိုဟာဘယ်လိုဖြစ်လာလဲဘာဖြစ်လာလဲဘာဖြစ်လာဘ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 ာမှမဖြစ်နေတာ
Siang ni. Ya. Tu apa tu? Oh tu ah, jenol ni tu kau mula. Jenol leh tau pi kau tarap. Nungsa ni. Oh, mingla apa tu ni? Jenol ni memang tu tu ni memang. Anjaro jenol cuan lu kau. โอ้ยเขาทำไปนี่เลยสิ่งที่มีอันนี้สิ่งที่เราไม่ที่เดียวฮะฮะฮะแกนี่กันว่าแล้วเนาะเสียงไงเนาะที่กองเลี้ยวเสียงไงอ่ะเสียงนี่เดี๋ยวชาวพี่แก่งใครมุกคอแล้วเขาบอกเลยที่กองเลี้ยว เส้นยาวไก่ได้ละไม่บอกไก่ได้มาได้ไก่มาได้โอ้ตัวนี้แรงงานยาวมาได้ก็ไอ้เส้นไก่เราบุกลุกขึ้นมาแล้วอะไรเจ้าตู้จะน้อยเล็กเท่าพี่โคตรอะไรบอกโอ้พี่เราเลยตัดเส้นนู้ยเล็กกูจะน้อยควักไก่เนี่ยมันนายมันเนี้ยพี่เดี๋ยวนี้แล้วเจ้าตู้โอ้โคตรอะไรบอกเนี่ยตัวอ๋อไม่รู้มีงานรุ่นเนี้ยสโลว์ควักไก่ไหนมาไม่ควักไก่ไหนยาเลยอ๋อเจ้าน้อยไก่ไหนวะไอ้ขมิ้นพี่เราเลยสโลว์ห้องมาเลยตัดเส้นยาวเยอะเส้
โอ้ยสาวเขียกูเลยไปเนี่ยลาวะลับตรงนั้นลงมาละอ่าไม่อยากให้มากันดับผู้เดียวอ่าซื้อซองไว้มากันดับดาเนี่ยเลยแกไอ้อะไรส่วนน่ะกูซื้อนี่จนเอาเปียวจนเอาไว้ลงไปมาเนาะอ๋อทุกข์เรียนช้ามาหัวนี่มันเล่นเหล่ถ้วยนี่จะหาอยู่เนี่ยงาซื้อ10 บาทไม่เอาเปียมาเนาะเนี่ยมาคนละซองบ่มีนี่จะละ10ซองเนาะคนละซองเนี่ย10ซองบ่เนาะคนละ ตะเต็งเว้ยเอ๊ะบ่ล่ะตะเต็งเว้ยเลยเออเอาเยอะดิตะเต็งเว้ยเนาะอ่าตะเต็งเว้ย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 ตะเต็งเว้ยเนาะอ่าตะเต็งเ
刚改的，刚改的嘞，我零年刚退休啊。好，好，明年哦。这种你，哎哎，哦，哦，啊，把我改的嘞，把我改，好，把改的。哦，这种刘海的声音的，都来到嘞，来到嘞，来到嘞，这个。哦，那那都没的，这个，那牛肉看哪多嘞？哈，我，把嘞，把嘞，别他妈的，不是别他妈的，牛肉多没有的，我刚洗的呢，多嘛不，刚好我也吃了。 妈的，我今天都，我今天挨骂不？我今天怎么的？我把我血糖来的。啊，没好搞个。
ก้าวเข้าไปมาจะทำงาโกเลยจะทำเมียอะไรไม่ห้องบ้าบูโซก้าวเข้าไปยาวตัวพี่บอสี่เซ็งไงขมิ้งก้าวตัวดีมาตัวมันชิบะเนี่ยที่กองนี้ก้าวไปเลยช่วยตัวเลยเปล่าอ้าวอ้าวนี่เธอโอ้บอสี่เธอไม่เหนียวเลยเอ้ก้าวตัวไม่หรอกหัวไปกูช่วยตัวเลยตัวไม่ช่วยเฮ้ยก้าวไม่เปลี่ยนหรอกที่กองนี้ง่าเลยพังมาเปลี่ยวกว่าแค่เด็กกองนี้ ดอลลี่ดอลลี่ตั้มมีเชียงพี่อาบ้าไหมบ้าไปจ้วยมีเลือดด้านหนึ่งค่ะลูกเปียวบ้าไปกว่าลูกเปียวบ้าไปงานเล่นหน้าโมซินเนี่ยจะชาร์จพี่กงมีจ้วยไม่เอางาโคราลีเสียงไก่โคราลีไม่อยากไปตัวไก่เลยลูกยังไรกับจ้วยลูกยังไรกับตั้มมีเชียงพี่อะไรได้ส่วนเนาะ แต่มีเชียงพี่อะไรได้ส่วนเนาะแต่มีรุ่นเนี่ยก็บลาวชิดจ้าลูกบลาวที่ส่งจ้าเลยสุราอูดอลลี่จะพอเป่าบ้าบีถ้าเป็นแม่เอ็งอยากลุยอะจะนานไม่ได้เดียวลงว่าชีดามบุกุเนาะตู้เชียงเดียมาหงวยเบสีอะหงวยเบสตีอะไอ้ดอที่เกี่ยวสาวตู้ตีว่าลูกอะรอแต่มีรุ่นเนี่ยสโลมันรวยอูเนาะอะไรจะเอาตีรอท้าบีนี่จ้าบ้ากูเนาะเขาเคยว่าดอลลี่ดอลลี่จะเข้าตีรุ่นน่าท้ามาบ้า ที่รู้เนี่ยสโลอาจจะอยากจะได้ทับินนี่ไหมเนาะดอลลี่รู้แล้วยังใจสู้จะมาดอลลี่ดอลลี่กูเรียนอะไรงูเนี่ยตั้งแข่งกันอะไรรู้แต่ลงซีซีเนี่ยนี่แกอะไรนี่มาเช่นยันตามมาตัวใหญ่เลยเพราะว่าบ้ากูเอ้อเราจะเอาเลยตีที่อยู่เลยดอลลี่รู้มีสิ่งมีสิ่งยังสิ่งเชื่อมกูเอ้อดอลลี่ไอ้ดอลลี่บ้างกูมาเนี่ยดอลลี่ดอลลี่รู้ยี่มาเช่นตัวเนี่ยจะโน้ตซีนี่ไปบ้างไหม ดีกูมาจากเมียก่อนยาสูบกูรู้เลยแต่งกูรู้แล้วบอสี่นาทีน้าปองเนี่ยเพี้ยนมาวะเมียเลยดูเรื่องว่ามีเมียไม่มาทำกิจกรรมไม่มาก็เส้นชาลูกโอ้ยอะไรไม่มาหรอกกูไม่รู้มาแล้วยังมาเอ้กูยังไม่มาไม่ได้เลยตัวนั้นอยู่มาเลยอ๋อผู้เที่ยวตัวเงี้ยเล่นตาตัววัดส่งอากุย เด็กของสวยด้วยอภิเษกละไอ้อำมาโตอ้าวยังไม่เข้าดูพ่อทางเกือบยาลีงาไม่มาเบี้ยมางาดูมาเข้าด่างกูยาเลยบาดูเลยกูยังไม่มาทั้งที่ผู้ที่จะตัวเนี่ยกิจสายอยู่งาไม่มาบาดูผู้ที่จะตัวมาปัดป้าวันนี้เนี่ยองมาเดียนี่ตั้งใจทาราปะทำไมบ้างยุ่งยากยุ่งยากไอ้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 ยุ่งยากไอ
我找你来，走，你先过来。 ดูว่าเราเนี่ยก้าวมาเลยก๋วยสิการมาเช่นดาวตอนนี้ตอนนี้ลูกยังก็ยังหลงจากไปนี่นี่อะไรเวทอะไรตาเลยพามีโอโกตุลูกยังก็เลยมาบ้าเราเลยที่เราเนี่ยไปพี่เรามาบ้าไปก๋วยมาเลยมาเนี่ยจุดูบ้าไปไม่บอกว่ามาไทยเนี่ยมันสักลิ้มอ่ะไอ้ชายเนี่ยกูว่าเจ้าเนี่ยมันอยู่สุดๆๆๆติดอ่ะไม่รู้เลย มึงยิ่งทำเนี่ยตามเนี่ยก็ตัวเนี่ยยังไม่หอบบู๊เลยตัวเทียนเจนเนี่ยเทียนเจนเสียบ้านเลยมาใหม่ตาจีเขาสูงเสียแต่ตาเนี่ยยูกันตัวพี่เด็กเราโอ้ยน่าจะอ๋อเขาสูงเสียแล้วซาเลยเต่าเลยด่าตุ๊กเกอตัวนี้ตัวนี้ซาเลยเต่าดำมาจุยลูกมันหลังบุ๊บโอ้โหไอ้ตัวลูกก็ปวดท้องจีเลยตัวเทียนเจนเทียนเจนเสียบ้านผมมาเนี่ยตัวรู้ยี่กูเนี่ยไปเลยเตียงเตียงมันเตะเด็ดเนี่ย
ไม่รู้อันไหนจะดีรู้ดีมาเนี่ยกูเลยคว้าท่าจ้าได้เลยอืมมาเลยมาเลยอย่าด้วยจ้านะเว้ยกูมาไปด้วยกันอย่าเลยเอ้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 ยเ
ငယ်ကောင်းဘာကြတာလဲမြမလေးပြောလဲပြောချင်စရာပဲကွယ်ယူကကိုပါကြတဲ့တော့ဦးစားနေသေးတယ်နော်ဘာကြောက်လဲကြည့်တော့ကျုပ်ကို OL လို့ကြောက်တယ်ဟုတ်ပြီဖိင်းနဲ့တိုင်တော့မယ်ဖိင်းမကြိုက်တဲ့ဒေါ်ကြီးနဲ့လည်းတွေ့ရလို့ဖိင်းရဲ့တင်းတွေရောတားတင်းတွေရောကြောက်ရလို့တိုင်တော့မယ်ဖိင်းနဲ့တိုင်တော့မယ်မင်းတို့နော်နေပြေကိုတိုင်ရင်တိုင်ကြည့်အစားရောအစိတ်ခက်ကြွေးပြန်မှာဗာမက်နေလဲ။အမှန်တားတော့အစိတ်ခက်တတ်မယ်။အဲ့လိုမျိုးအကြံစီရှိတဲ့ဆိုရင်မိဒီလိုလုပ်ပါလား။ဖိင်းရောအစိတ်ခက်ပြီးတက်လိုက်။အဲ့ဒါဆိုလို့ရှိရင်မိတို့ညီမလေးအေးဆေးတွေ့လို့ရတယ်။တောင်းနေလဲကြော်ပါနေလို့ရတယ်နော်မိ။ဟေးတော့ဆန်းတော့ဆန်း။မိဖေနဲ့လည်းမနေချင်ဘူး။နင်တို့နဲ့လည်းမနေချင်ဘူးသလား။အားရလွယ်လွယ်လေးပဲမကြီးအစိတ်တောက်ပြီးတည်လိုက်ပေါ့။အော်နင်ကအားဆက်နေတာ။ဒါဟာ။မေးရပေးရတာတိုင်ကြမယ်။အားတိုင်ကြမယ်။ဟဲ့။ဟုတ်တော့ဟုတ်တော့ပေးရလာတာအရေးကြီးလို့မင်းကြောင့်တိုင်နေပါဆိုမှတနေ့ကိုရှာလို့မတူဘဲချောက်အလီလိုက်နေလည်းမတူမင်းတောင်တိုင်ရောမယ်ဘေးကိုတော့ဟုတ်တယ်အစိတ်ကောင်တိုးလာပြီဘဲရေးသွားနေမယ်လည်းမတူအရေးကြီးလို့တိုင်ရှင်ပါလားတော့ပါအားပါရဲ့အားပါရဲ့ပေးရပါရဲ့ဒီမင်းရဲ့အားလည်းကြားအားပါရဲ့အားပါရဲ့တချောက်တယ်မင်းတချောက်ပါလားအခုဘယ်သွားနေတာလဲ။နေကမိန်းနဲ့ကြီးတော်နဲ့ချိန်းနေတဲ့ကိစ္စကိုဖိယိုတွားတိုင်လို့လိုက်ရနေရဗျ။မင်းကကိုကိစ္စမဟုတ်ပဲနဲ့။ညီရတကာဝင်ပါတယ်။အဲ့ဒါကောင်းလား။ကောင်းလားမကောင်းလားတော့တတမသိဘူးကြ။သူတို့ညီမအချင်းချင်းချိန်းသွဲတဲ့ကိစ္စမင်းကဘာလို့တွားတိုင်ပါလဲ။ဖိယိုကသူတို့နဲ့မခေါ်ဘူးလို့ပြောတာလေ။ तू ပြောတိုင်းလုပ်စရာလား။ဟင်းတင်းမင်းကိုအပြစ်ပေးရ။ဟုတ်လဲ။ဟင်အပါရုံမလာတဲ့လို့ပြောနေလေအပါရုံမလာလို့ဟိုဘက်နေကောင်းမောဟာဟာကတိကောင်းကတိမလာလားလဲမလာလဲနဲ့မျိုးဖြတ်မလို့လဲမျိုးမကြနဲ့လဲမျိုးကြသေးပါပါဘောအေးမင်းလဲမျိုးမဖြတ်စေခြင်းရဲ့နကမင်းအမေနဲ့မင်းကြီးတော်တို့ချိန်သွေးတဲ့ကိစ္စကိုမင်းအဖေကိုပြန်ပြောမလားမပြောတယ်လည်းလုံးမပြောတယ်လည်းလုံးမပြောမင်းကိုလုံးဝမရှုံးမင်းဆိုတဲ့ကောင်ကယုံရမယ့်ကောင်မဟုတ်ဘူးမင်းကိုနည်းနည်းတော့အပြစ်ပေးရမယ်မလုံးမလုံးနဲ့ရောင်းတော့ကြံဖဖေရိုက်ပါတော့ကြမင်းရဲ့လက်ဘေးကိုဖြတ်ပါလေလက်ဘေးကိုကြံတင်ပါပါလက်ဘေးကိုမတဲ့နဲ့ကောင်းကြံပါအဲ့ပါဦးလက်ဘေးကိုကြံပါရောင်းတော့ကြံလိုက်ပါအဲ့တော့ကြမယ်ဟေ့ကောင်ဟာဟာမင်းပြင်းမင်းတည်ရဟင်နားပါလို့လည်းပြေးရလဲကြဒီပါမျိုးမျိုးလက်ထက်တည်းထိမ့်သိမ့်တယ်မင်းကြမှာအပြစ်မခံနိုင်မင်းတည်တာလဲဘုံပိတာအဲ့ဒါတာကြီးတော့ရှိမှမပြေးဘူးတိလာတာဘာမှလုပ်ရမတန်းလို့လားမင်းတိလာတာအဲ့မြတာတာတည်ရလားတာအတင်းမိုင်းချုပ်ပြီမင်းမလုတ်ခိုင်းမဲ့သူများမလုတ်ဘူးနော်မင်းလုတ်ခိုင်းလို့ဟိုတော်ကင်းမောင်လူလုတ်တာမဟုတ်ရင်မေးရတားလို့လားမဟုတ်ဘူးသူတူကလူလုတ်တာမေးရတားတာမလားလို့ကွာမိုင်းချုပ်ပြီးတော့အေးအဲ့ဒါလည်းနည်းဟင်ဘာလဲမိုင်းချုပ်ဘယ်မှာပြောလဲမေးရပါမင်းကြီးဒီမှာလေမင်းတနေ့တစ်ထောင်ပဲသုံးရမှာဘာလို့တနေ့9000သုံးတာလဲပြီးတော့မင်းတော်ကင်းမောင်ကိုလိန်ခိုင်းတာလေဟမ်အဲ့ဒါပြောနေရလားမင်းဘာပြောလဲအဲ့အဲ့ဒါမလို့အဲ့ဒါမလို့ညာဟင်ဒါကဆိုမောင်ဟေးလာခေါင်းချမင်းလည်းလိုညိုဟောနောက်တော့ကြောင်းမလုပ်နဲ့ငါကြောက်သိရဲ့နော်မိဘမျိုးရိုးလက်ထက်တယ်ငါထိုင်းနေတဲ့တင်းမွေးနဲ့မင်းကြပါကုန်ခံနိုင်ဘူးမင်းပတ်စားဘယ်လိုသုံးနေရလဲဟုတ်မဟုတ်ဘူးတားတားတယောက်နဲ့တုံးတာမဟုတ်ဘူးရဲ့ဖီးရဲ့တပည့်တွေလေဟိုသူကပြောတယ်မိုးပြားတက်လက်သားဘူးလို့တဲ့အမိုးပြားတက်လက်ဝယ်ကြည့်ပါလို့ဝယ်ကြည့်လိုက်တာငါတော့ကုန်အောင်ဒီမှာဒါကြီးအချစ်ချစ်တယ်ဒီမှာဘာမှမဟုတ်ဘူးတည်းမလို့ကမင်းကလည်းစပါလေဖီးရဲ့စပယ်ချမရှိတယ်ဟဲ့ဟာဘာဖောင်းလဲဘာရှိတာရောင်းတော့လေမင်းငါအဲ့ဒါပြောရင်ငါတုတ်တက်ရောက်မယ်။အကျွမ်းနာ။မင်းမဒီခေါင်းရှိရလို့ငါမေးနေတာ။ဩခေါင်းမေးရလား။တော့ပါသေးတာရောင်တော့မေးရမှာ။ရောင်တော့မဖြတ်ဘူးကြည့်ကြည့်။ဟာရောင်တော့မဖြတ်ဘူး။ကြည့်။ဘယ်လိုမဖြတ်လဲ။ဟုတ်လေဖေး။ဟမ်။ကြည့်လေဖေး။ဖေးပါဆက်။နည်းနည်းရုပ်ရည်ရည်ငါလာတာတော့တော့ဖေးကြည့်။မင်းခေါင်းကအဲ့ရောင်တော့မဘာလဲအဲ့ဘာလို့ဆွတာလဲ။ဟုတ်ခေါင်းမဆွတာလို့အနားတော့ပါလို့ဆွတာလား။ဟုတ်တမ်းပြန်လဲ။မောင်လာတော့ရတယ်ဖေး။တော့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 ဖေးရတော့ကြ။ဟမ်။ဟမ်။ကြာကြောင်မြန်မာတဲ့သပင်းကိုမလျှော့အလျော့ပြင်းနိုင်Thank you.
ဘာကျန်းစကားပြောနေပါလဲဟယ်လိုသမီးတီရီပါဟမ်တီရီမင်းဘယ်ကငေါက်ဆက်နေရလဲအကဲဦးတည်ဆိုအိမ်ကနေဆက်နေတာအကဲသမီးကိုလေသူတို့ကလေဘယ်မှပေးမသွားပဲနဲ့အဆောင်ချက်တွေနဲ့တိတ်ချကြည့်ရကြတာတီလားအခုတော့သမီးဖုန်းခိုးဆက်တာဒီနေ့ပေါ့သူဘာကိစ္စငေါက်ဆက်တာလဲအကဲရဲ့ပြောစရာရှိတာလေဒီလိုပါမနေညာလေသမီးအိမ်မက်မှတ်တယ်အဲ့ဒါအိမ်မက်ထဲမှာလေဖေဖေနဲ့မေမေကိုတွေ့တယ်ဖေဖေနဲ့မေမေကသမီးကိုအငယ်ဥပချမ်းရဲ့အသားနဲ့ပဲတဘောတူတယ်လို့ပြောရှာတယ်ဟာမိမိပါရငါသားယူကစိုးအောင်တယ်တဘောတူတယ်ဟုတ်လားဟုတ်တယ်အငယ်ဟုတ်တယ်မင်းတဘောသမီးကလေမိဘစကားကိုအမြဲတမ်းနားထောင်ခဲ့တဲ့သူမလားအဲ့တော့လေသမီးတဘောကဖေမေမေတို့ရဲ့တဘောပါပဲဟာကောင်းတာဘောကွာဒါသိကောင်းတဲ့ဆုံးမြတ်ချက်ပဲငါတဘောတူမင်းတို့နှစ်ယောက်လုံးငါတဘောတူဒါမဲ့လေအငယ်ဦးတင်ဆိုကသူ့သားငပေါ်ကြီးနဲ့သမီးကိုပေးစားဖို့အတင်းစီစဉ်နေတယ်ဘာလို့ ਆ မယ်မသိတော့ဘူးမင်းငိုနေရလားမငိုနဲ့မင်းဘာမှစိတ်ပူစရာမလိုဘူးဒီကိစ္စအားလုံးငါစီစဉ်မယ်အကေသူတို့လာနေပြီသမီးဖုန်းချလိုက်တော့မယ်နော်ဟာရုပ်ကစိုးတို့များဖေးကောင်းမှုကြောင့်ဆိုင်ကိုလို့ခြုံမရောက်တော့မယ်ဘာပဲစီစီငါလဲသားရကန်ချုပ်ဘုံစိတ်ပြီးလာဆိုရဒီကိစ္စကိုဖြစ်ဖြစ်တဲ့နည်းအများဆုံးစီစဉ်ရမယ်မင်္ဂလာဗျာမင်္ဂလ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 ာပြီလားမင်္ဂလာတတိယဗျာဟာဟာစင်ရဲ့မတို့မင်္ဂလာတည်းလေဟာကျွန်တော်သားရုပ်ကလေးရဲ့မင်္ဂလာတည်းတင်းပြီးရသူ့ကိုလက်ထမယ်ဟုတ်ရဲ့လားဘိုးစီရေနေခင်းဘက်ကြီးအိတ်ပြီးတော့အိမ်မများမှက်လာတာလားဟမ်ညခလာအာအမလို့ရနားလိုက်တာနားလာတော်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 နားရင်အစ်အိမ်ပဲမဟုတ်အခုလေးနေအဲ့ဒီရငေါဖုံးတယ်ပြီးပြောတာเออตีตัวได้ตุ้มิบะนะบาไอ้แม่ลาไปเด้เออตู่งาต้าเนี่ยตบอตู่เด้ตู่ก็ได้งาต้าอยู่เหมือนเด้ซะยังไงเมอลุชุบดอเหมพ่อสิจนตะคู่หลอกเมียเปียอ่ะเมียกะซี้เนี่ยตะคู่เมียเนี่ยละคู่เมียซันตีรีเนี่ยพ่อสิเยต้าเนี่ยละแท้ยังจ้าเว้ยตีรีอ่ะเมียบะหลอกชื่อหลอฮะเมียเปลี่ยนมีไล่จ้ะบะหลอกชื่อหลอแล้วมึงเนี่ยบะหลอกตองแล้วมึงไปไล่ซันมาเต็งโกดองโกดองพาไล่ดาบอสิเอเต็งลีตองหลอกยะเมซวยหลูยิงล่ะเฮ้บลุเต็งลีตองงาบลุยะดิโลบอสิเออะหยังอ่ะจนเอาอลุลุกเข้าปูเดวาชิงตันตะทีจีอู้ตู่เองอ่ะตู้เยตะอูตีตอตะมีลีโกမြမာလူမျိုးဆစ်ဆင်းနေပဲအင်းအောင်ပြုစီခြင်းနဲ့တဲ့အဲပြီးရင်တိန်လေးတောင်းတော့လက်ဖွဲ့မယ်တဲ့အဲသူ့သမီးအတွက်သူ့သားလောင်းကိုရှာဖို့ဟော်ဒီယာအကိုကြီးတော်ကီမမောင်တောင်းပြီးတာလားဟမ်ဘလို့ဘလို့ငါ့ကိုတောင်းပြီးလေဘယ်တော့လဲဟုတ်တယ်လေကိုကြီးရဲ့အကိုကြီးကလည်းအလုပ်ကြီးနားပြီးတော့ငမိုးဒီဒီဂျမ်းဖြစ်နေတယ်မင်းအဲ့တတိယပဲကိုကြီးကိုဖုံးဆက်ထားတယ်လေ။ तू ကငါ့ကိုဖုံးဆက်တယ်။ဟုတ်တယ်လေ။အကိုကြီးနဲ့အဲ့ဒီဝါကျန်တရင်းနဲ့ငယ်တငယ်ချင်းနဲ့ဆိုငါနဲ့သူလည်းငယ်တငယ်ချင်းဟုတ်လေ။ तू ကပြောတာပဲ။ဟဲ့။အော်။ညာ။နေ့အကြီးကစားပါလို့ပါလား။နေ့လုံးနေရှုပ်ပြီးငါ့ကိုမပြောနဲ့တယ်။နေအောင်ကော။မင်းခုနကမင်းဘာလဲဝါရှင်တန်တတိယဦးကလိန်ကင်းဟာဘောကြီးရဝါရှင်တန်တတိယဦးသူတွေမှာဒိဋ္ဌာဏဘာသူပဲပြည့်အဲသူတမင်းနဲ့လက်ထံတိန်လေးတောင်းတကယ်လက်ဖွဲ့မှာတကယ်ဘောဘောကြီးရသူ့မှာဒီတမင်းလေးတယောက်ပဲရှိရအောင်တိန်လေးတောင်းလက်ဖွဲ့ရုံနဲ့မကောက်တို့သားလေမာလိုရတော့လေသူပိုင်သမားပစ္စည်းတွေအားလုံးလွှဲပြီးမှာဟုတ်တယ်လားကိုကြီးမသိဘူးဟာဘာမသိဘူးလေအကိုကြီးပဲကျွန်တော်ကိုပြောထားပြီးတော့ဟုတ်တယ်လို့ပြောလိုက်လေအေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါဆိုတော့အေးရဲ့ရုပ်ကစိုးဒီကြီးနဲ့ပြီးသားလို့ပြေတော့ဒီတနာပါလေ
ကြီးညဒီနေ့ဆက်ပြီးတော့တထေးသမီးနဲ့ကျူတာနဲ့အမြန်ဆုံးလက်ထက်ပြီးကျူတာစီစဉ်အဲလက်ထက်ပြီးခရောက်ကြည့်လို့မမေးမဖြစ်ခဲ့ပါတယ်ညောင်းပြန်ဟောတိပါတယ်ဟိုဒါပေမဲ့လေအဲ့ဒီလုံနေပတ်သက်ပြီးကျွန်တော်အနေနဲ့ဟိုကိုကြီးရလေကိုဘောစီတို့ပဲလုံပေးလိုက်ပါကြောင်နေဒီကြုံပုံနဲ့နောက်ကလေးကြီးလုံလို့မကြမ်းတော့အခုချိန်ရစားပြီနင်းကောင်းနေမှာတခြားကိုထုတ်ပလိုက်တထေးတမင်းရဲ့ငါသာရုပ်ကစိုးကြုံကြတယ်အမြန်ဆုံးကြီးစားဘယ်လိုလုပ်အောင်လဲဆိုတာအားလုံးထက်တာအားလုံးထက်ရပြနေငါရထွက်သွားအခုချင်းဆင်းသွားရဟုတ်ဘာဖြစ်လို့လဲကိုကြီးဟာဘာဖြစ်တော့မှလဲငါဘောစီကိုမင်းကဝါရှင်တန်တထေးတမင်းအတွက်တတို့သားရှာပေးဘာလို့မင်းရှောက်ပြောလေအဲ့ကျစားနေငါဘာမှမသိပဲမိဘတော့ပြောတာလို့ဟဲ့အကိုကြီးအကိုကြီး memory power ကြာနေပြီနော်ခေါင်းငါဘာမှ memory power အောက်ကအကြောင်းမရှိဘူးရောမင်းလုပ်တဲ့ကိစ္စကငါဘာမှမသိလို့ငါပြောနေတာဟဲ့ဆင်းတော့ငါဒီနေ့ကဆင်းရဆင်းရနဲ့ဘာဖြစ်နေကြတာလဲဘာဖြစ်ရမှာလဲငါဘာမှမသိပဲလေငါရဲ့ boss တွေရှင်းမှာ Washington တစ်ဆင်းတည်းဟဲ့ကိုမမ Washington ဆိုတော့တတိယ IP ဒီနေ့ကဖုန်းလာတာလေ Washington အားတဲ့ဝါရှင်တန်ခေကူးတူရင်းနဲ့သူ့မိန်းမနဲ့မြမပြိုလာမယ်တဲ့။တာရင်သမီးရဲ့တွင်းတွင်းကျင်လို့တဲ့။အဲ့တော့သူတို့တဲခုံကိုလေရှင်ရစီစဉ်မဲ့ထားပါတဲ့။ကိုမမကျွန်တော်ထောက်ပြီးပြလား။ဘာလို့လဲလေ။ဘာလို့လဲဆိုတော့လေသူကလေရှယ်ယာတွေအများကြီးဝေပေးထားတယ်တဲ့ရှင်းနာမည်နဲ့။ဟုတ်တယ်ဒေါ်လာတွေအများကြီးရမှာ။မအမရတော့အမကြည့်တော့ပေါ့မရ။ကျွန်တော်ဘာလို့မယုံဘူးမပြောနေလဲ။နောက်ပြီးတော့လေအေးဝါရှင်တန်တတိကိစ္စဆိုရင် तू ကမသိဘူးငင်းတယ်မရဲ့။ဒီကိုမမရှင်ဘာဥကြောင်ကြောင်ဖြစ်နေတာလေဘာဖြစ်လို့အတသေးချာချာပြောရတယ်နော်ရှင်နေတဲ့သူနေဟာတဲ့ငွေတငယ်ချင်းနေတဲ့သူနဲ့လာတော့ဟုတ်တယ်ငွေတငယ်ချင်းဟုတ်တယ်အဲ့တော့ရှင်ကိုအားကိုးပြီးဒီမြမပြိုလာမှာတဲ့အဲ့တော့လေရှင်ကနေသူတို့နေဖို့စီစဉ်နေတာကျမတော့ရက်ကွက်ထဲပေါ်ကျော်လိုက်ဦးမဲ့ဒေါ်လာတွေအများကြီးစာပြီလေအမောအချင်းရတော့မလာရင်မစင်းနဲ့มันได้ผ่านติเยซ่อมพี่แล้วอ้าลอยอ่ะจริงฮะสมมุติมาแล้วเค้าไม่ตะทิอะกูไอ้ไม่ลาได้ป่ะจกก็ตุ้ยขึ้นมาดิสมมุตินําเมนโลก็ไม่ทันเนาะบ่าวยาเฮ้ทํามาทําทํามาทําลานี่ดิลามาอ๋อลานี่ดิเนี่ยยောက်တော့มาดิสมมุติฮะทํามาได้จ้ะฮะล่ะโหตุ๊ตุ๊ตะมี้สิว่าตะคาแท้ป่าลามาล่ะเฮ้ตะมี้ตะคาแท้ป่าลามาล่ะเมนนี่ดิกูบ่ามาเลยไม่ทันอ๋อป่าลาเลยดิเฮ้ป่าลามาเอ้กูตุ๊ตุ๊ตะมี้อ่ะชั่วล่ะชั่วล่ะဟာကြောက်တာမိမမမြင်ဘူးလားလှရေလှလှတယ်တဲ့ကြားပြီသူပြောတာကိုကြားပြီရှင်းနေတယ်တော့လှတယ်မလားဟုတ်တိုင်ထောပြီဟာအေးနုအရေးကြီးတာမရောက်ဘူးဟိုသူ့ကိုစတွေ့ရင်ဘယ်လိုမျိုးကြောက်ကနှုတ်ဆက်ရမှာလဲအော်ဟိုသူတို့နိုင်ငံလေးမှာအဲ့လိုတွေ့ပြီဆိုရင်တယောက်တယောက်ဖတ်ပြီးတော့နှုတ်ဆက်တယ်တဲ့စင်မောင်လေးဖတ်ပြီးတော့ဟုတ်ဒါမျိုးဒါမျိုးဖတ်ပြီးတော့နှုတ်ဆက်တာဟုတ်လားဟုတ်တယ်ဟုတ်တယ်အဲ့ဒီတိုင်းไอ้ไดไอ้ไดพ่อมาเดี๋ยวนะมินี่ครับไปจ้ะลาๆๆขอบอกขอมาเดี๋ยวคุณแม่มาฮะไปด้วยพี่ฮะไปด้วยครับครับครับกังงาไม่รอดฮะ you are stupid boy อ๋ออะไรมาไล่อยู่นึกได้จินน่ะโหตะบี้ขึ้นไหนอ่ะเฮ้ยไม่ได้นะไม่ได้นะนึกได้มาเลยชุบเลยทําไมถึงกังเลยกว่า wonderful ไม่รู้ยาเพี้ยนอะไรวะเนี่ยฮะ hi กูหมอ long time no see นี่ก็เลยเนาะไปก็มาเลยครับชื่อเมียตะมีอ๋อนี่ก้องเหรอล่ะโอเคก้องมาครับเนี่ยโอ้ตะทิตะทิอยู่ hi yes okay come let's goไปเอ้ยไปเอ้ยไปเอ้ยอ๋อไปเอ้ยไปเอ้ยอ๋อไปเอ้ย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 ไปเอ
ဟိုတထင်းကြီးနဲ့တွေ့ပြီးစကားပြောနေတယ်ဆိုပြီးလာဆောင်နေကြတာပေါ့ခင်ဗျာအော်တထေးဒါကတော့ကျွန်တော်တို့ရဲ့ဘောစီပြည်မျိုးကတထေးကြီးဥပချမ်းနဲ့ဟုတ်ပါတယ်အဖေသားပါရဲ့ပါဒါကတော့သူ့ရဲ့ဇနီးဒေါ်စင်မခုနှစ်ယောက်တော့သူ့ရဲ့သားနှစ်ယောက်ဘောစီဒါကတော့ဝါရှင်တန်ကတထေးကြီးဥတူရိန်နဲ့ဥစ္စာသူ့ရဲ့ဇနီးဒေါ်သူစာဟုတ်ကဲ့ဥပကတော့တဦးသီးသောတမီလေးဂျင်းနီဒီပေါ့ခင်ဗျားတို့ကကျွန်တော်နဲ့တွေ့ကျင်နေဆိုတော့ဘာကိစ္စရှိလို့လဲအဲဒီလိုပါတထေးဟိုတထေးကြီးဟာတထေးသမီးကိုအိမ်တောင်ရသားချပေးမလို့ကြားပါတယ်ကျွန်တော်လည်းဒီသားနှစ်ယောက်ကိုအိမ်တောင်ရသားချပေးကြပါတယ်အဲတထေးကြီးဘက်ကသဘောတူမယ်ဆိုရင်ဒီသားနှစ်ယောက်တည်းကတယောက်နဲ့ကျွန်တော်ပြီးသားစီမှာခင်ဗျားရဲ့ဘယ်သားလဲဒီသားပါခင်ဗျာဟမ်เออดาอีไม่จ่ายหุบกะดาเล่สิบาดิจโนบกะดิหยอกจาเล่ရှင်โซรอดิมีดาบาดาพี่ๆเอคังๆนานๆตินตองติเนเนเอบိတ်เต้มิงลาคันนาจิ้นบาเบ้มาบาจโนรัวตะมี้เล่ด้วยไอ่หนองเบ้ลาชาเร่โซรอหม่ำมาเร่ဟုတ်ပါတယ်ดาอีแม้ตะคู่รอရှိတယ်มีตาซุนะซุบ้องเน่โซราဇယိုက်ချင်းတော့ตูมาဖြစ်မယ်ဇယိုက်ချင်းမတူဘူးဆိုရင်တော့ပေးစားဖို့ကမဖြစ်နိုင်ပါဘူး right အဲ့ဒါကျမညီတော်တာဒီ join ဒီတို့တွေခင်ဗျားတို့ဖိုက်ပြလိုက်ပါဟာဟာတော့လေ hey ဟာဒီမှာဟာခရတ်တယ်လို့လို့ဟာကျုပ်စကားပြောလို့မပြီးသေးခင်ဗျားဘာဖြစ်မှမပြီးဘူးဘာလဲဟဲ့ဟဲ့စင်းငယ်ဖြစ်ပါလေဟဲ့ဘာမှလည်းမပြောသွားဘူးမတူတယ်လို့မတတ်လို့ဘာတွေလဲငါအိမ်မှာဘာကောင်းလို့ပြောသိရနော်ဒီမင်းနဲ့ပြည်ကျုပ်စားတာချမ်းကုန်နေတော့ကတော့ AC ပါတားရဲ့အပေးဖွဲပါမင်းအပေးပြုံးဆောင်ဘူးရှိတာမင်းလည်းသိရတာလေတာဘာပြောမှလဲသူတို့အဲ့လောက်အချင်းကြီးဆိုးလိမ့်မယ်လို့ဝင်မထင်တာဘူးအခုကတော်တော်ဆိုးတာပဲတော်တော်ဆိုးတယ်ဟုတ်တယ်မင်းဆိုးကိုအရန်ဆိုးတာအိမ်သားတော့မှလေရူးကြောင်ကြောင်နေပြီဟာဟဲ့ဟဲ့ဘလို့လူသားလေးရိုင်းလိုက်ဟဲ့ဟဲ့ရှင်းလိုက်ဗျာပါလေဒါဘလို့လူသားလေးဟိုမိုးစီရဲတောင်းမှပါလေဗျာဟိုရုပ်ရည်ကြီးဆိုတော့ဘောစီဘလောက်ချမ်းသာလဲဆိုတာသူတို့မသိတော့အဲ့လိုဖြစ်သွားတာပါဟွာဘောစီဒီလိုလုပ်ပါတိုင်းမလုပ်ပါမလုပ်ဘူးမလုပ်ပါမလုပ်ဘူးဘေးဟောကောင်းခေါ်ပြီးငါ့ကိုခုချင်းလိုက်ရဲ့ဟုတ်ဖေရနေတော်တယ်ဖေဖေတားနဲ့ဂျင်းလေးနဲ့ကိစ္စဂျင်းလည်းမသိထက်ချင်လည်းမသိတော်ရုပ်ကလေးကိုစောင့်ကြလို့မရဘူးဟာသိခါကြရဲကွာနော်စေးကငါတော်တော်သိခါကြရဲဘာလဲကွာအဲ့ဇယိုက်ချင်းမတူဘူးဆိုတဲ့စကားဘာစကားလဲဘာနာမလဲဟမ်ဘာလဲသူတို့ကသိချမ်းသာပြီကျမတို့ကလေသူတို့တော့မချမ်းသာလို့များလားရဲ့အဲသူတို့ဘယ်လောက်ချမ်းသာနေလို့လဲလွတ်သွားမအောင်စရင်ကိုင်လွတ်သွားမအောင်ကျွန်တော်ထင်တာတော့လေကျွန်မမင်းဘယ်လိုထင်လဲဟဲ့ကောင်မင်းငါ့ကိုနောက်နေရတာဗာချမ်းတော့ဒီကိစ္စမင်းစထားတာမင်းဆုံးတဲ့ဒီလိုပါဘောစီဘောစီတို့ပြန်သွားပြီးတဲ့နောက်မှာဝါရှင်တန်တထေးကြီးနဲ့ကျွန်တော်ဆရာတစ်ပည့်နှစ်ယောက်တိတိချာချာကိုဆွေးနွေးခဲ့ပါတယ်သူတို့ကနိုင်ငံသားမှနေတဲ့သူကအရန်ကိုခင်မိကြတယ်။အဲ့ဒါကြောင့်သူတို့နဲ့ခမဲခမဲတော်မဲ့သူတွေကိုလည်းသူတို့ကခင်မိစေခြင်းနဲ့ဟမ်ဒါဆိုသူတို့ပြောပုံရပါတယ်ငါတို့ကယာရင်နေငါတို့ကခင်မမိဘူးအလိုလားဟောသူတို့ပြောတာလည်းဖြစ်နိုင်တာပဲဘာဖြစ်လို့လဲဆိုတော့သူတို့ဝတ်ပုံစားပုံနဲ့ကျမတို့ဝတ်ပုံစားပုံမတူဘူးလေအဲသူတို့ဝတ်ပုံစားပုံရနေရာထံခတ်ပါတယ်စက်တီးစက်တောင်းနေဟုတ်တာပဲဖေကြီးကလည်းမမေးပြောတာမှန်တာပဲဂျင်းနီလီလိုမိသားစုဝတ်တာဘယ်လောက်လားဟဲ့ကောင်ချုံချုံကြီးမင်းပြစားပိတ်တယ်မင်းဒီမှာတလုံးမှဝင်မပြောနဲ့တော့ငါဒေါသတွေမင်းအပေါ်ပါသွားမယ်မင်းပြစားပိတ်ဆက်ပြောအဲ့ဒါကြောင့်သူတို့နဲ့ပတ်သက်မဲ့သူတွေကိုသူတို့ကခင်မိစေခြင်းနဲ့တဲ့ဒါမှလည်းသူတို့အတွက်ဂုဏ်ရှိမှားတဲ့ငွေကြေးချမ်းသာမှုကသူတို့အတွက်အဓိကမကျပါဘူး boss တခုတော့ကြံပေးခြင်းနဲ့ boss boss တို့မိသားစုအဝတ်အစားတွေကိုခင်မိမိသားဝစ်စင်လိုက်မယ်ပြီးတော့ခေါင်းပေါ်မှာရှိတဲ့ရောင်ဒုံးတွေကိုဖျက်ပစ်လိုက်မယ်ဆိုရင်အဆင်ပြေနိုင်တယ်ဘော့ဒါကဒီရောင်ဒုံးကိုပြောတာဟာအတိတ်ပဲမရှိလိုက်တာကွာအဖေသားဘာကျန်မျိုးစုံတဲ့ထိမ့်သိမ့်လာတဲ့ရောင်ဒုံးကမဖြုတ်ပေးနိုင်ဘူးလမ်းမပြောနဲ့အတိတ်ပဲမရှိဘူးကိုဘာကျန်မြမပြည်တကြီးလုံးမှလေရောင်ဒုံးထုံးတော့တယ်လေဆိုလို့
ရှင်တို့ညီကိုမိသားစုပဲရှိတော့တာဟုတ်တယ်လေဒါသမိုင်းဝင်မယ်မရှင်ကိုပြောချင်နေတာကြားလာပြီရှင်ပုံစံကိုပြောင်းမှာလို့ဟမ်ဟိုတကယ်တော့လေအဆောင်ရောင်းအဓိကမဟုတ်ဘူးစိတ်ဓာတ်ကအဓိကပဲဒါမှရှင်ကတော့နှစ်ခုစလုံးကိုပြောင်းပြရမှာနော်မိစင်မမင်းပါလေအခုရင်းရတော့ငါရောလွတ်နေတယ်ငါတကောင်နဲ့တွက်လိုက်မယ်နော်ဟဲ့ကောင်ပြောလိုက်စမ်းပါရောင်တုံးနဲ့လည်းလူပဲကုတ်ဝတ်တဲ့လူနဲ့လူပဲလို့မပြောင်းမနိုင်ဘူးမဖြုတ်နိုင်ဘူးအော်ပြောပြောလဲဗျာမင်းပြောတာမှန်တာပဲရောင်တုံးပြောလိုက်တာကောင်းတယ်ရောင်တုံးပြောလိုက်လေခေါင်းမစပင်မရှိတော့ပေါ့ပြီအေးဟွာလာလှလဲလှတယ်ဒီမှာကြည့်ပါလားဟာဟာဟာမင်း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 ဟာစင်းစားလို့မရဘူး။ဟောတော့မှဟောဒီဝါရှင်တန်တစ်ထင်းကြီးကိုစင်းစားလို့မရတာ။ဘာလဲမသိဘူးလို့ဟာတင်နေကွာ။ခုကြီးရလေ။ဘာကတော့လည်းတော့ကျွန်တော်ပြောရတယ်အဲ့လောက်နေတွေးရပါလေ။မဟုတ်ကွာမဟုတ်။ငါတိတတ်တဲ့ရွယ်တဲ့အစားဒီနေ့ဒီငါအကုန်လုံးကိုမှတ်မိတယ်။ဒီဝါရှင်တန်တစ်ထင်းပြောက်ကမှငါမသိဘူးကွာ။အဲ့ဒါဆိုရင်ခုကြီးကိုကျွန်တော်တစ်ခုပြောမယ်။နော်ဆာရောက်တဲ့နေ့က तू ကကိုကြီးကိုမသိပဲနဲ့နာမည်ခေါ်ပြီးတော့စနှုတ်ဆက်မလားပြီးတော့သူ့ရဲ့ဇနီးကလည်းကိုကြီးမိမကိုမေးမလားကဲပြော join ငါရဲ့ memory power ဟိုတက်နေတာလားကျနေတာလားဟင်ဒါမှမဟုတ်ဟိုဟိုဟိုကြောင်နေတာလားခြောက်နေတာလား join ရဲ့မင်းလို့ထင်လေဟိုငါစိတ်ကြမ်းမာရေးစေးကိုငါတော့ပြရမလားမလို့သေးပါဘူးကိုကြီးရဲ့အခုမှအစလေးပဲရှိသေးတယ်အခုချိန်မှာကိုကြီးလောက်ရမှာကအခြေအနေကိုကြည့်ပြီးတော့ follow လေးလိုက်အဲအဲ့ဒါဆိုဘာပြဿနာမှမရှိတော့အထူးသဖြင့်ကျွန်တော်ပြောတာမှန်တယ်မြောက်အမှန်လို့ပဲလက်ခံဘာဖြစ်လို့လဲဆိုတော့အကိုကြီးရဲ့ memory power ကိုကျွန်တော်ကမြင်နေလို့ဟုတ်ပြီလားဟုတ်ပြီဟုတ်ပြီဟာသဘောပေါက်သွားပြီပတ်သွားပြီမှန်တယ်မှန်တယ်လို့နှလုံးသွင်းရအောင်โอเคမနဲ့မနဲ့ဘာလဲဘာလဲဒီဝိုင်းမှာဂျိုင်းကျော်စုခင်ဗျားကိုဒီကိုတင်ဆုံးတယ်ကျွန်တော်ဆုံးပြီဘူးเนาะအဲကျွန်တော်ဘက်ကလည်းကျွန်တော်ရဲ့အကူကြီးခြိကားဘွားတစ်ထည်ကြီးအတွက်လို့ကျွန်တော်ခေါ်လိုက်เนาะအဲတော့ခင်ဗျားကိုဒီကိုတင်ဆုံးအိမ်မှာပဲကျွန်တော်တို့နှစ်ဖက်မိသားစုကတားရတယ်ဒီဆုံးနေတော့မကောင်းဘူးเนาะဟုတ်ကဲ့အဲ့ဒီဟုတ်ပါတော့ဟုတ်ကဲ့အဲ့ဒါကျွန်တော်လည်းခေါ်ရတယ်နော်ဟုတ်ကျွန်တော်လည်းနားရတယ်ဟုတ်ပြီ See you ဘာပြည့်ညံ့တာကြာဘေးကိုလက်တောင်းတာလက်ပိတ်လိုက်ပြီးရတယ်လက်ပြောင်းငါဘေးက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 ဟုတ်ပါဘူးဗျာပြန်လဲဆုံပြေးကြမယ်ဟုတ်ဆက်တယ်ဟုတ်ပြီ See you တွေ့ဖို့ခင်ဗျာ Take care take care Yeah Take care တင်ငယ်အာမေကညံ့နေတာတိရုံလိုကြောနေတာတိတ်ခဲကြဘေးကနာမယ်ဖန်ချောက်ခင်နဲ့ဩโอเคโอเคบายบายโอเคเทคเคทเคเฮ้ยบายบายยังบ่าวดาเส้นนั้นสิลุเสร็จแล้วกลับด้วยไม่โตสิวะละบ่รู้มั้ยแม่กูจะบ่บอกละอ๋ออ๋อพุทธาดาดาดาหลูสิบาละบ่สิอะดิเยวาชิงตันตะทีจาดิซุยไม่สิมิวไม่สิตะกองจ่อซินตูอ่ะตึกตะบอไม่จาวเปียซุยเนี่ยมิวเนี่ยอไตวายเนี่ยมาตูอ่ะตะบอจาอะอะถ้าจ้องโหลบาဘောစီမာလို့အကိုတထေးကြီးတယောက်ရှိတယ်လို့ကျွန်တော်ကပြောပြလိုက်တာဟုတ်တယ်နော်ဒီနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူပြတ်မှန်းဟုတ်ပြီမှန်တယ်မှန်တယ်ငါအကိုနဲ့ကမတည့်ဘူးမင်းတို့တည့်ရတယ်တော့ကဟိုတီတီတုံးကလို့ပဲဟိုအခုဒီတထေးကြီးရဲ့တမီးကိုဟိုသူတားနေတင်းပြီးသားကိုခေါ်ခဲ့သွားဘယ်လိုလုပ်အဲ့ဆိုတော့ဘာမှမနာဘောစီဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့အကိုကြီးကလေဝါရှင်တန်တထေးကြီးရဲ့အကိုချီကာဂိုတထေးကြီးရဲ့တမီးနဲ့ဦးတင်ဆိုးရဲ့တားကိုစစ်စပ်ဖို့အတွက်စီစဉ်ပြီးသွားပြီကိုကြီးအဲအဲ့ဒါပဲအဲ့ဒါလည်းမှန်တာပဲရှင်းလိုက်ဟမ်ဒီလိုအချိန်ရုံးမှာနှစ်ယောက်ကိုပို့ပို့ဒီလင်းလင်းမလင်းနေပါ
ဒီကြီးကဒီငါဝါရှင်တန်တတိယသမီးငါတန်းအဲ့ဒီကမပြတ်ဘူးပြတ်လို့ကမင်းတို့ကမဲဖြစ်စီဖြတ်ပြစ်မှာဟမ်လေးတော့သိမ့်လေးတော့ငွေ400နော်လေးတော့ဟမ်ဒါဖိတော့ဒါအဲ့အဲ့ကဘာလို့မရတော့ခင်ဗျားတို့ယောက်ျားချမ်းပါနော်你有大啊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 အခုဒီကောင်သိန်း၄000တော့ရမှာတဲ့။ငါမသိလိုက်တာနားတဲ့ဟာ။အော်အကူကလည်းတခြားလူရမှာမဟုတ်တာ။အကူညီရမှာပဲ။ဝမ်းသာစရာလို့တွေးမှာပေါ့အကူရဲ့။မဲမဆက်ကိုပိတ်ထားသမီးဆို။ငါမတွေးနိုင်ဘူး။မတွေးနိုင်ဘူး။ဒီကောင်ကငါရဲ့ပြိုင်ဘက်။ငါ့ကိုအမြင်နဲ့လိုက်ပြီးပခုံးကြီးရှင့်နေတာ။အခုဒီကောင်ကလေငါတည်းနားတပြားမဟုတ်ဘူး။၄၅၆ပြားတာသွားပြီ။အဲ့ဒါမင်းသိရဲ့လား။တိဟေးဟိုတတိယတွေ့ကြလို့တဲ့အောက်မှာနိုင်ငံသားအဲ့တဲ့မျိုးရောက်နေပါလားနိုင်ငံသားအဲ့တဲ့မျိုးနင်ဟုတ်ရလားဘာဟုတ်ပါတယ်ဟိုသူတို့ပုံစံရတယ်တာတာနာနာတယ်အဲ့တော့တော့ခေါ်တော့ခေါ်တယ်တခါခေါ်လိုက်သွားဟုတ်ကဲ့ဟုတ်ကဲ့မီဆိုရှင်ငါတို့တော့ကံကောင်းနေတဲ့တူတယ်ဗာကျန်းလိုမျိုးပဲငါတို့သားကိုလာတောင်းတဲ့နိုင်ငံသားလူတွေလားမသိဘူးဟိုမှာသွားထိုင်ခောက်နေမယ်မင်းညနေလောဘတက်တာမပေါ်စင်နဲ့နော်ဒါကြွလာပါတယ်တတိရောက်ပါတယ်ဟောโอ้ยจ๊อบอ่ะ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 แทงอ่ะแทงอ่ะทีอ่ะหลูจีมิ้นโนอ่ะบาเกษตรเนี่ยชื่อโหลดิขะมย่ารู้เมียนมาสะกะบงชื่อเลยมะล่ะไม่เปียวไม่ปีไม่ตีไม่มีซุดโหลบ่เปียขะมย่ารู้บงดีมิ้นโหลไม่ห่มบ่กูอจุยต้องมิ้นโหลเปียอจุยบาจุยเลยจิม่ารู้ตะเท้ดิရှင်บ่ตู้ออกมาอจุยไปบ่ไม่ชื่ออูขะมย่ารู้ตาเนี่ยอเมริกาลาเนี่ยตีรีตันเนี่ยขะมย่ารู้ปี้ซ้าบ่ลุ่นเลยมะล่ะဟုတ်တယ်လေအဲ့ဘာဖြစ်တီရီနဲ့ခမားသားနဲ့ပေးစားလိုက်ရင်တီရီနဲ့ခမားနဲ့ဘာတော့မလဲရောက်ခမပါဗျာမှချွေးမပါဗျာအတူတူပါပဲကဲဘာပြောချင်တာလဲပြောအဲ့လိုပေးစားလိုက်ရင်တီရီစီကရပိုင်ဝင်နေအကုန်လုံးခမားလို့ရမှာမလားမှန်တယ်မှန်တယ်မှန်တယ်လေအခုလဲအိုက်ကိစ္စအတွက်လာခဲ့တာပါကျွန်တော်တို့ကအမေရိကန်နိုင်ငံနယူးယောက်ကတထေးဥပစုရဲ့အထူးကိုယ်စားလှယ်တွေပါအခုလဲတထေးကြီးကဆုံးသွားပြီဖြစ်တဲ့တိရီတန်စင်ရဲ့မိဘတွေစီကရစရာရှိတဲ့အကျွေးသိန်း1000ရောက်ကမကြီးဖြစ်တဲ့ခမယောစီကလာတောင်းခိုင်းလို့လာခဲ့တာပါ။ရှာအကျွေးမပေးနိုင်တရားစစ်မယ်လို့တထေးရမှာလိုက်ပါ။အတိတ်ပဲမရှိတာ။ဟိုသူ့မိဘတွေကခမယောစီကကျွေးယူမယူကျုပ်ကဘယ်လိုသိမှာလဲ။ဥဒါဆိုရင်လည်းဒီအိမ်မှာတီးရှိရမလား။တီးရွခေါ်ပြီးမေးကြည့်လိုက်ပါ။မင်းတို့ခေါ်ခေါ်ခေါ်တယ်မြန်ခေါ်တာ။တီရီရေတီရီလာလာလာမှာတော်လေးအမျိုးခေါ်တာဘာပြောစရာရှိအောင်လဲဒီဒီရှင်မင်းမိဘတွေဟာသူတို့စီကနေအကျွေးတွေယူထားတယ်တဲ့အဲ့ဒါဟုတ်သလားဟုတ်ဟုတ်မယ်ထင်တယ်ဟိုလေဒက်တီတို့ပြောတာကြားဘူးလေအကျွေးတွေအများကြီးပေးစရာရှိတယ်ဟုတ်အကျွေးတွေအများကြီးပေးစရာရှိတယ်ဟုတ်တိမ်မောင်တသောင်းနဲ့တသောင်းနဲ့တိမ်မောင်တသောင်းတော့ဟုတ်တယ်နေရမယ့်ငွေဘယ်လောက်လဲငါရအေးကိုမတိမ်မောင်တသောင်းကျန်လဲ9000ဘယ်သူကစိုက်ပေးမှာလဲပြောဒါတော့ရောက်ကမဖြစ်တဲ့ခမရကပေးရမှာလीဟုတ်ပါတယ်ဥရေเจ้าရတီရက်ခင်မောင်ကပေးရမှာတီရက်ခင်မောင်ကဥရဲ့သားမလားဟာဒါဆိုနေတိုင်းနဲ့ငါသင်္ကားတော့စိုက်ပေးရမှာဖြစ်နေပြီ။မီဆိုဘယ်လိုလုပ်ကြမလဲ။ကျွန်မလည်းမသိဘူးလေ။အဲ့ဒါရှင်းစီစဉ်ထားတဲ့ကိစ္စတွေပဲ။ဟာ။တီတီရှင်းဘယ်လိုလုပ်မှာလဲ။ဟုတ်။တမီးလည်းမပြောတတ်ဘူးလေ။ဟုတ်။တမီးကဦးလေးတို့ကပဲတမီးကိုတသက်လုံးစောက်ရှောက်မှာဆိုတော့ဟုတ်။ဦးလေးပဲကြည့်စီစဉ်လိုက်ပါနော်။ဟာ။တမီးအိမ်ထဲဝင်တော့မယ်နော်။အကျွေးဆက်ဖို့အတွက်ကျွန်တော်တို့နှစ်ပတ်အချိန်ပေးပါမယ်။နှစ်ပတ်ပြည့်တဲ့နေ့ကျွန်တော်တို့ပြန်လာခဲ့ရအောင်။အကျွေးမပေးရင်တော့တရားဝင်နဲ့ရင်ဆိုင်ရမယ်ဆိုတော့မမေ့ပါနဲ့ကျွန်တော်တို့ခွင့်ပြုပါဘာဘယ်လိုလုပ်ကြမလဲကြံရမှာဟာရှင်မဲ့တီတီကိုမရမကလိုချင်နေတာကိုငါတီတီကိုလိုချင်တာမဟုတ်ဘူးလေသူရမဲ့
တင်းကားတော့လို့ချင်တာသူများရှိရအချောင်ရဖို့တော့လောဘတက်တာကိုအခုတော့တင်းကားတော့ရောက်လာမယ်အဲ့ဒါရှင်းလောဘကြမယ်မစိုးမင်းမစားကိုပိတ်ထားတယ်ဘောစီဒီနေ့ဘန်ဝင်တဲ့မရှိသေးလားငွေသွင်းရဟုတ်ကဲ့ငွေသွင်းဖို့ကိစ္စလာမပြောနဲ့ဘန်မှာရှိတဲ့ငွေတွေအကုန်လုံးတော့ပြန်ထုံးအောင်ကိန်းဆိုင်နေပြီဘာဖြစ်လဲဘောစီငွေတွေအလုံးစုပေးရောလားလူမလို့မဟုတ်ရေလည်းပြစ်ချမနော်နေစမ်းပါမင်းတို့ရငါကြီးဘာချမ်းရဲ့တာကိုဝါရှင်တန်တထည့်ရဲ့သမီးနဲ့ဆက်ဆက်ပေးရဲဆိုမဟုတ်ဘူးအဲ့ဒါကျွန်တော်မဟုတ်ဘူးဟာဘာလို့မဟုတ်ရမှာလဲအကိုကြီးပဲဆက်ဆက်ပေးလိုက်တဲ့ဟောက်ဟုတ်တယ်မဟုတ်လားအေးအေးဟုတ်တယ်ဟုတ်တယ်မင်းတို့လက်ကားကောင်းတိမ်ပေါင်း4000လောက်ရမယ်မိန်းကလေးကြတော့ဟုတ်ကောင်းလက်တဲ့ထိုးထည့်ပြီဘောစီပဲပြောတယ်လေဟိုဘောစီသားနဲ့တီတီကိုပေးစားမယ်ဆိုအဲ့ဒါကြောင့်လို့ပဲအကိုကြီးကဥဖာချမ်းရဲ့သားနဲ့ဆက်ဆက်ပေးလိုက်တာပါမပေးစားတော့ဘူးတီတီနဲ့ပေးစားရင်လေငါ3000မရလဲပြင်3000စိုက်ပြီးရောရမလို့ဖြစ်နေဩဒါဆိုရင်လည်းလွယ်ပါတယ်ဘောစီရဲ့ကျွန်တော်ပြောပြမယ်ဝါရှင်တန်တထေးကြီးရဲ့ညီ3800လောက်ချမ်းသာတယ်ချီကာဂိုတထေးကြီးရဲ့တမီးနဲ့ဘောစီသားနဲ့ပေးစားလိုက်လေဘလို့ချီကာဂိုတထေးရဲ့တမီးဟုတ်လားသိမောင်7000လောက်ချမ်းသာအဲ့ဒီတထေးကြီးကသူ့ရဲ့တမီးအတွက်မြမသူတို့သားရှာဖို့ဖော်တီးရကျွန်တော်ရဲ့အကိုကြီးတော်ကီမမောင်တောင်းပေးထားတာဟင်စင်ไงဟုတ်လားဟင်လျောဟုတ်တာတဲ့မင်းနေတယ်လျောမင်းချီကားတဲ့တထေးကြီးဟာအာဘယ်ကချီကားလာပြီးတိုက်ရမှာလဲချီကားကိုတထေးပါအေးချီကားကိုတထေးကြီးငါ့ဘာမှဘယ်တော့မှပြောတာတော့တို့ခွက်ပါပဲကွာကိုနေရပဲကိုကြီးကိုဖုန်းဆက်ပြီးပြောထားတယ်ဟာဖုန်းဆက်ပြောင်းနေတာကိုကြီးဟမ်မမိုရီပါဝါတွေရှာနေပြီနဲ့သူရနော်ကျန်နေစမ်းပါပြန်နေလိုက်ဟုတ်တယ်လို့ပြောလိုက်ပြောလိုက်လို့ဟုတ်တယ်လို့ဟင်ဟုတ်တယ်မှန်တယ်ရှင်ရာဒါဆိုရင်အဲ့ချီကာဂိုတတိယရဲ့တမီးကိုငါသားနဲ့စပ်ပေးပါလားတတိယရလည်းဟိုသူ့တမီးကိုအမွေတွေအကုန်ပေးပါမလားဟင်ကျွန်စပ်ပေးရမယ်တဲ့ကဲကျွန်တော်ပြောလိုက်တော့မယ်နော်ဒီလိုပါဘောစီစပ်ပေးဖို့တော့မခက်ပါဘူးဒါပေမဲ့ဘောစီတို့ဘက်ကတခုတော့လာရောရမယ်တခုမဟုတ်ဘူးကွာပြောအကုန်နိုင်ရောမယ်ရလိုက်တော့မယ်နော်ညီမအဘောကြီးဟဲ့ဟဲ့မတော်စင်းမမြောက်ဖြစ်နေလားဖြစ်နေဒုက္ခပါပဲကွာမိတတော်ဘယ်လိုတက်လဲဒီလိုပဲတက်တာပဲဒီလိုပဲတက်ဒီလိုပဲစင်းမလိုက်တာပါနဲ့ဆောက်ရပြောရဥစ္စာဟိုတေချာကြည့်ဟုတ်မဲ့ဩတာပါလေဟိုဒီတော့အောင်စင်းအောင်လုပ်ပေးပါဦးကွယ်အာမိကဒုက္ခပါပဲကွာဟိုကောင်းတယ်ဟိုလောက်ကဲလိုက်အဲ့ဒါငါကြီးလည်းစင်းလို့ရအောင်လုပ်ပေးလိုက်ပြီးဒီကတွေ့သားလိုက်ကွာမာဒန်ဘယ်ဝိဇာသားလဲပြန်တော့ဟမ်အခုလေးရောင်နှုံးပြသွားတော့အခုမှပူကြည့်ကောင်းပါလေ။အေးလို့ပြောကြတာပေါ့။မင်းမင်းမနဲ့ငါမင်းမနဲ့ဘလူးပူထောက်တဲ့ဆိုင်မှာဒီမှာလေးအခုတော့ပြီးစပြန်ပြီ။အရာမှန်းတာပဲ။ဟောသင်ကင်။လာမယ့်ဧည့်သည်တွေကိုမင်းတို့ပဲထုတ်လိုက်တော့နော်။ကဲတော့ဘာလဲ။ join ရာအမေပြောတယ်ရှီကာဂိုတထေးဆိုတာဒေယောရှိရဲ့ရှိတယ်လေအဲ့ဒါကိုကြီးတငယ်ချင်းပဲဟောက်အဲ့ဒါအကြောင်းလို့ပဲသူ့တမီးအတွက်သရုတ်သားရှာဖို့ကိုကြီးကိုပဲတောင်းပေးရတယ်မဟုတ်ဘူးလားဒုက္ခပဲကွာငါဘာမှလည်းမသိစဉ်းစားလို့လည်းမရဘူးအော်ဒါနဲ့ဒေဟောလာမှာလို့လာမှာပေါ့ကိုကြီးဟမ်ကိုကြီးမမ်မော်ရီပါဝါတွေကြားနေနေသူရဲ့နော်ပြန်နေလိုက်စမ်းပါဗျာပြန်နေလိုက်ပြန်နေလိုက်နော်ဟေးကမမလောင်တိုင်းလို့စီခင်ဗျားကတော့တလို့ပလို့တန့်လို့ခန့်လို့ဟုတ်ပါရှင်မတွေ့ရကြလို့ခံကြောကြီးကိုဖြစ်နေရတယ်ဟာကိုကြီးဘာကြီးကျွန်တော်လုံနေလေတက်ဆွနှုတ်ဆက်လိုက်ပြီအော်ဟုတ်ကဲ့ကျွန်တော်ဝန်တော့ပါခင်ဗျာโอเคโอเคကျွန်တော်အားလုံးအထဲမှာစီရင်ထားပါအထဲကိုကြောက်ဒါတော့ကျွန်တော်ရဲ့ကိုကြီးကိုတင်စုပါโอเคဒီကကိုကြီးရဲ့ဇနီးပေါ့မဆူဆူเออเตยอ่ะมันน่ะคุณน่ะจมารู้ไอ้จ้าเลยคือคุณน่ะโอเคฉันก็ก็เลยย้ายไม่ได้หรอกฉันเนี่ยอุบาจันก็ตีพี่ตาว่ะ
ကျွန်တော်ကတော့ဝါရှင်တန်တထေးကြီးဥတုရိမှာဒါကျွန်တော်ကချီကာဂိုကတထေးကြီးဥတက်တိုးဒါတော့ကျွန်တော်ရဲ့ဇနီးဒေါ်တူဇာအဲသူဘေးကတော့ကျွန်တော်ကရဲ့ဇနီးဒေါ်တန်တန်ပါဟိုထိတ်ကအင်းကြီးအစင်ကလေးဝတ်ထားတာကျွန်တော်ကရဲ့သမီးအေမီဟိုတယောက်ကတော့ကျွန်တော်ရဲ့သမီးဂျန်နီပါအေးဗျာခင်ဗျားတို့ညီကိုနှစ်ယောက်ရဲ့မြမပြီကိုချစ်တဲ့စိတ်ဓာတ်ကိုတော့လေးစားတယ်ဗျာနိုင်ငံသားမှာအားလုံးအဆသရအဆင်ပြေနေရတာနဲ့သမီးတွေကိုမြမသူတို့သားနဲ့ပေးစားဖို့စီစဉ်တာလေးစားပါလေကျွန်တော်တို့ကချိန်နေရနိုင်ငံရချောက်ကိုရောက်နေပြီမဲကိုတိုင်းပြီကုလူမျိုးချစ်တဲ့စိတ်ကတော့ယော့မသွားဘူးဗျာပူတော်တိုးလာသေးတယ်ဗျာဟုတ်တယ်ဗျာကျွန်တော်တို့ညီကိုနှစ်ယောက်ကလည်းအရန်ကိုချစ်တာအဲကျွန်တော်တို့လိုပဲဒီကတထေးကြီးတို့ညီကိုကလည်းချစ်ကြမယ်ပုံပဲဗျာနော်ညီမနေလားမသိဘူးနော်မျက်နှာလေးတွေတူလို့ပါဟုတ်ကဲ့ညီမရေပါရှင်အမတို့ကရောကျမတို့ကညီမတွေမဟုတ်ပါဘူးဒါပေမဲ့ညီမတွေလိုပဲချစ်ကြတယ်အော်အားကျလိုက်တာကျမတို့ညီမနှစ်ယောက်ကလည်းလေယောက်ျားတွေကကောင်းတော့တစ်ခုတည်းအရန်ကိုချစ်ကြတာရှင်ဟုတ်တယ်နော်ညီမလေးပါပါသူအဒီကလေးမလေးကတိရိတန်စင်မလားဟုတ်ပါလေဟုတ်ပါလေဦးသူရိန်ကတိလို့လားဟောတိတာပေါ့ဗျာသူမိဘတွေနဲ့ကျွန်တော်တို့ဟိုမှာတော်တော်လေးကိုရင်းနေတာဗျာဟိုတလောကမှာသူမိဘတွေအကြောင်းကိုကြားလိုက်ရတော့စိတ်မကောင်းဘူးသမီးရှင်ဒီမှာနေရတာအဆင်ပြေရဲ့လားဟုတ်ပြေးပါတယ်အန်တီတီတီအန်တီတို့နိုင်ငံသားပြန်ရင်သမီးတခါရင်လိုက်ခဲ့မလားပြန်မလိုက်တော့ပါဘူးအန်တီရဲ့ဟိုသမီးဒီမှာနေရတာအဆင်ပြေပါတယ်ဦးလေးတို့ကလည်းအရန်ခရူးဆိုင်ကြတော့လေဟုတ်ပါတယ်ခင်ဗျာဟုတ်ပါတယ်ဟိုကျွန်တော်တို့ကလေတီတီလေးကိုသမီးအရင်လေးကိုစောင့်ရှောက်ထားတာပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်အကိုကြီးကကျွန်တော်နဲ့ကသမီးတီတီကိုအဲသူ့အင်ခေါ်ငှိုက်ခေါ်အဲ့လိုဖြစ်နေကြတော့နော်ကိုကြီးဟုတ်ဒီဟိုသမီးကိုခွင့်ပြုပါအောင်နော်သမီးလုပ်ဆရာလေးရှိသေးလို့ရှင့်ဧည့်သည်တွေရောက်နေကြတာဟုတ်ဟာကိုရစ်ချက်ခင်ဗျာဒီရောက်နေတာလားကိုသူတွေမတ်သူစာလဲပါတော့ဟုတ်ကျွန်တော်တို့တထေးကြီးကူပါစုကလွတ်လိုက်လို့ပါတီတီကိစ္စလေးဩဟုတ်ကိုသူတွေသူ့ကိုလည်းသိနေတာပဲလားဟာသိတော့ဗောဗျာသူတို့ကအမေရိကမှာအတော်ဆုံးရှေ့နေတယ်ဗျာတထေးကြီးဥပစုရဲ့ရှေ့နေတယ်သူတို့နဲ့ရှင်ပြီးအမှုဖြစ်တဲ့လူမှန်သမီးအကုန်လုံးထောင်ချကုန်တာကြီးအဲ့လောက်ကိုတော်တာဗျာအဲ့လောက်လည်းမဟုတ်ပါဘူးယာဟိုကျွန်တော်တို့ကဟိုကိစ္စအတွက်ထပ်လာပြီးတတိပြီးတာပါနှစ်ပတ်တော့မပြည့်သေးဘူးလေတထေးကြီးဥပစုစီကညွန်ကြားချက်ထပ်ရောက်လာလို့လေအမြန်ဆုံးစီစဉ်ပေးပါတဲ့ကျွန်တော်တို့ခွင့်ပြုပါမတူတာကျွန်တော်ပြန်လိုက်ပါအောင်ကိုသူရေကျွန်တော်ကွင်ပြူအောင်ရအကောင်းပါပြီအကောင်းပါပြီဟာဘယ်လိုဘယ်လိုလဲဟင်အခုဒီလူတွေပေါ့ဗာခိတဲ့ထားလိုက်ပါကွာအရေးမကြီးပါဘူးဘာမှမဟုတ်ထားလိုက်ခင်ဗျဟာအခုဒီမှာဧည့်သည်လည်းအားလုံးစုံနေပြီဆိုတော့ဟိုစားဖို့တောက်ဖို့ကိစ္စခမင်းစားကန်းထဲမှာအားလုံးအစင်းနှင်းပြင်ထားပါလေစားရင်တောက်ရင်လည်းတာရီသမီးရေးကိစ္စလေးဆက်ပြီးဆွေးနွေးကြရအောင်နော်ကဲအားလုံးကြောက်ပါကြောက်ပါယူကုန်ပြီကောင်းလုံးယူကုန်ဖဲ့တယ်ကွာပညာလေးများရမလားဆိုတော့တပည့်ခါပညာမရတဲ့ပြင်ကိုကဘူးကြောင့်ပြောခဲ့ဘူးဘယ်ဘာစီပေါ်ဘာလျှောက်ပြောတာဘာပြောမှာတော့မင်းဘောစီပေါ်ဟမ်ဟမ်စရိုက်ကိုဂျိုးထင်တမတ်ကိုတခိုးထင်နေတာလေအာကိုမမဗျာကျွန်တော်ဘောစီကတမတ်တခိုးထင်အောင်သူ့မှာသမီးမှမရှိတဲ့ဟာဘာလျှောက်ပြောနေတော့ဝင်းလိုက်ကောင်းမယ်သမီးမရှိမတိတိရှိတယ်လေအဲ့တို့တာမင်္ဂလာဆောင်မှာတီတီကိုခိုးရတဲ့ကောင်လိုက်ရှာလို့မတွေ့လဲမတွေ့ရောအင်းငါတို့နွားတွေကိုလည်းပို့လိုက်ပေါ့အဲ့ဒီမှာတီတီကရောက်ကိုဘိုးပေဒီဓာတ်ပုံလေးကပြလိုက်တီတီကိုခိုးရတဲ့ကောင်သွားပြောရင်ရှင်တို့ဒီခွက်ကကျွတ်မယ်ဆိုလို့သွားပြပြပြီပေါ့မပြီးဘူးပြတဲ့အချိန်ပါပဲဟုံးဟုတ်ကောင်ရောက်ချတာဘယ်ကောင်ရောက်တာတ
ตีเดียวขอว่าได้กองเลยอะไรกองตั้งเยอะเลยป่ะล่ะตั้งเยอะเลยไม่เอางาเดี๋ยวเราเนี่ยกองขอว่าได้กองมาลูกเปล่าไม่เหยียดตาพี่เนี่ยพี่ไอ้กองมาลูกตั้งเยอะเองอะเขาอีสาวมาบอกว่าอยู่จอมพี่จอมว่าโกมาดิที่บ้ามาเข้าได้ลูกเนี่ยเยี่ยมยากพันยากสกัดเลยบ้าเรียบร้อยเนี่ยแหละพ่อมาบอสี่อะกูมามองขอกันเลยเดี๋ยวถ้าไม่ใช่เนี่ยตายเอ็ดมีกิจจะซวยหน่วยเมย์เลยก็ไม่ได้ไอ้กูไม่ได้เลยเข้าใจมั้ย แค่กูมีไม่เล่นจ้าเลยเนาะที่กาโก้จะทิ้งเนี่ยวาชินันจะทิ้งอย่าเปลี่ยวตัวละไม่เล่นจ้าเลยเนาะที่เรียนเมงลาเกี่ยวกับยันซีเซนเนี่ยไอ้ที่เกี่ยวกับปีมาตัวเราต้องมีเนี่ยงานเราตายเรียนเมงลาเกี่ยวกับเส้นทางเนี่ยไปเรื่องจำเลยเอ๊ะไปเรื่องจำเลยเจ้าไปเจ้าทัวร์ได้จีเนี่ยเนี่ยไอ้ที่ไทยนั่นมา ตัวเบี้ยวเราตีเจ้าชนะจิโร่เลยเขาดูเขาดูดีอ่ะพี่มีเรื่องมาชี้เราอากูอย่างแม่ไอ้เราดีกว่ามาเรื่องอื่นกูเอ็งน้องชาบีบีมันน้องมาเรื่องตีแดงพี่ตัวมาแต่มาหน้าเลยเฮ้ยไม่ยอมมาแล้วมาแล้วไม่ได้หรอกเนาะมาแล้วมาแล้วไม่ได้หรอกไอ้มาเบี้ยวเนี่ยไอ้กิจจะไปดูเรื่องมาเลยไอ้เราไปเบี้ยวอย่ามาเรื่องเลยอย่ามินตา มิ้นตาเนี่ยตีเดียวไปตาฮะกูว่ามีอะไรไล่ไปกองจอมบุญเลยไม่อะไรงาตาโอ้วางไว้เฉยแต่เขาบอกว่าวัชินแต่ตมีเนี่ยงาไปตาบุกว่าไม่ไล่เจ้าอยู่ไม่ตายจะไม่ตายเลยไปตาเลยไปตาเราเชื่อมันแล้วกว่างาตาเลยที่กาโก้จะทิ้งเนี่ยตมีเนี่ยไปตาบุกสี่สิบปีตาสิบกุยเนี่ยเชื่อไปเดี๋ยวไอ้จิโร่เลยอย่างมิ้นตาเราอยู่มึงเราว่าจะว่ามันจะไหนไปตางาตาอย่าพอดีอย่าง เมตตาเราอยู่มึงเราว่าจะว่ามันจะไหนไปตางาตาอย่าพอดีอย่างจะใจมันเอาว่าเดี๋ยวมีเนี่ยเนี่ยเนี่ยเส้นเราพี่อะไรงาห้าวนี่ตัวเว้ยเส้นร้านนี่เดี๋ยวนี้เส้นร้านนี่เดี๋ยวเส้นร้านนี่เดี๋ยวเส้นอะไรที่กองเชียร์ที่กองว่างาลูกเดชสารเนี่ยปวดดิงาลูกเดชที่กองเปลี่ยนยานเนี่ยปวดดิเออที่กองเชียร์จะยังโต๊ะกี้ได้ละมาดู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 มา
ลงใส่ลงชานี่เปชานะหอกูเนี่ยก็ทมิ้นไว้มาตะทีเนี่ยกว่าตัวมีเนี่ยติมีเนี่ยจ้ามาไอ้ตีริโออะยังไอ้หนองปิ้วไปแม้ตูตะมีริโอไอ้หนองชาไปแม้ไอ้เต็งลีตองเลยไปแล้วลูกไม่ชินน่ะฮะบาเปบอดี้เหรอถ้าคัดได้ไอเดียมาหมกตาไอ้เนี่ยล้วยเลยลูกจ้าลูกจ้าฮะ พอดีอ่ะอาซาเรียบอสิเนี่ยตาเนี่ยเลือดทับสิเซียนพี่ตาไปแล้วตูตาเนี่ยพี่จะไปซะเลยเปล่าไม่ซะเลยบ่ไปช่องกันน่ะฮะงาตาเนี่ยไปซะงาตาเนี่ยไปซะเลยติงลีตองงาตึดตัวมาบ่อ๋อตาซะนี่อะแล้วยุ่งไม่ทุเนี่ยมาไปแล้วยุ่งไม่ทุเนี่ยเมียงาแล้วตีเนี่ยเปลี่ยนทุเลยอ๋อเมียงาอกุญโยทาพี่ตาตาซะนี่เมียงกูเอาสินน่ะโอ้ตะคู่แล้วสิเลยบอสิอยู่เว้ยจน อะไรพอสิโยยามดีเอามาเลี้ยวจนเราอยู่รู้มั้ยพี่อ๋อมาพอเดี๋ยวเนาะไม่ใช่หรอพอสิโยเนี่ยแท้ก็อะไรอยากอยู่ได้เอาดิว่าละก็ดิเฮ้ยจ้องดิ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 จ้องด
呀，。都要赔没事的，你又变哪里？赔哪里嘛？你那变哪里啊？没有，反正变了没了，我不赔了，我变哪里？困难嘛？哎，跑哪里？我丢了。哦，我赔没了喽。把赔没了的没？跟跟人说完就能说了，别说了，我来管，说了我。不是，还有电脑呢。啊，我把你们推了。没了，没了，没了，对吧？
เราเนี่ยดีมั้ยซุ้ยๆนี่จ้าอ๋อเมียอ่ะอยีชิ้นชื่อเนี่ยหลุดเดียวสรอกว่ะเมียโหมารู้ตัวมาเลยตีดีเนี่ยไปซะจริงๆไอ้ล่ะเมียเบลอตัวบ่อ่ะเฮ้ยดีโลว่าบ่สิจนเอาไอ้ตบอว่ารอจนเอาอกูไอ้ตบอว่าเว้ยจนเอาอกูไอ้ตบอตูเลยสรยังปี้ดาว่ะเว้ยงาบ่าวตบอตูอ่ะมารู้ดีมาเปล่าเนี่ยกิสสารดิจนเอาเปิ้นมั่นแน่หมดล่ะไอ้มั่นแน่ๆตูเปล่าล่ะมั่นแน่อกูอีอ่ะมั่นแน่แหละอกูอีมั่นแน่สรยัง
阿哥伊，靠！阿哥们，这开来考试，考完没？考考完没？哪地方的？弟弟，怎么了？行。OK， 怎么又开始写路来？开路没不过，没么路，没么路。哦，第六个，哦，怎么了？那我也是一样的，怎么了？哦，好呀 ，join 呢？哦，屋里头不打紧的，啊，怎么了？不留的不要了。哦，例如啊，高麦天都死在那呗，你年纪还没小吧？别，年纪还没小呗。哎，各位，明了不要了，俺们这种事情不来搞呀，那我不打算了。哈哈。阿叔，那你看那电话号码呢？哎。意外！哦，我们比这个面都可惜吧，对嘞。弟弟个，刚来钓呢，来别部的路，普遍路高小标呢吧，看没？哎，这人呐，这侬哎呀，家长们说，弟弟多重啊，宝宝。给家长们普遍，没得办法啦。给考来哦，新来哦。没考了哦，没考了哦，喏，哎，给啥？怕给啥？俺新没，俺新没。转，没来去，没来那多没，喏，没新嘛，俺新没。来，没来去了。来，俺啥子嘛？小开心啊，多。普遍来，免了，免了，免了。哎，把别的事。呀，普遍。没啊，弟弟我刚来钓个明拉庄的，可别多玩了。路上有小彪呢，走。哎呀，不走嘞。啊，这天呀，没得来个，好多老乡在老庙看的，哎，在老庙搞弟弟的苦吗？好苦。弟弟我这个苦多了个，妈的，没挨你边来打工的，怎么好苦？弟弟我这个苦多了个，弟妈，就俺走了，把你搞没，啊？那都，这地多好一个。哎，地嘞，地嘞，哎呦，地里还啥味？地里哦，没个那东西，可别多了，好你也转嘛路，没路的搞小吊蛋。地里有可别多了，转路地也长的。给做完了，把下线没的，我看见他没有？地里有可别多了，不如嘞，转，转嘛，哎，大表。弟弟有阔别多了，转吧，他们！哎，弟弟有阔别多了，转吧，他们！哎，弟弟有阔别多了，转吧。过年时候你不快乐呢？哟，吵架的，刘爷爷去找你了呀？阿门了，来，那，到我，到我。哎，你讲你了呀？过来，姑爷，今个刚来干，叫我点了呀？好，没啊。红盖的龙呀，拿走。好，哎，我给你搞了，我。哦，这样吧，你俩没了，你留了六块的饺子。哎，这家里我们能吃了。对呀，啊，不着急啊，不着急。看到你有尿急啊？阿姐，有吃不？吃大包古巴酱呀，米饭里面是老白嘛，第二个尿的是啥？最大应该吃的，大米毛、大米面来吃的，是不？就那罗吃大包呀。阿妈，来我看一眼，就那尿尿个。这样我们带家伙呀，因为我说，这生意都你给家了。哦，看到几多天了？那不就来着？就那尼姑娘，这路这晚呢，才没来的，不是马东姐。可那路不咱的面一些，嗯，我单把我面面做起的，阿米达的老妈的老亲的家。快小表，来嘞，阿米达，来嘞。好苦，米兰，爬来了不？好，米兰娜，米兰娜，要得了吧？哎，米兰娜要的老亲的家，今朝路你要爬路，没吃家来的，姑姑变身了，吃得熟了。明个拉着爸爸呀，姑爸家呀，哎，我看明个路你要个，姑吃一家嘛，啥地方吃路线嘞？那我们家地方呀，米巴地的呀。干嘛来干嘛？今朝路你往哪家的？要吃的也没搞嘛，这样就对我一样开开了啊。恐怕会变没对眼啦。阿姆来了。
Hello. Chila. Thale ma che. Che sa ni bi la lu. Di ma le che tu le saka kaung ni ja la. A che sa ni lu shin sa ni lu pyo mu lu. Tai le taung ni ne no da le. Okay okay. Da ba no che. Bye bye. Sa yin shi lu we sai ma cha lu pong sa la la. Ko du bi. Ya. Pong ma pe u set da. ကျွန်တော်မိမသူသားစီပြခင်ဗျာမိမကိုရှေ့အဲ့ကမ်းပါလေဟုတ်တယ်လေဟုတ်ပါအဲ့ကမ်းပါရှိတယ်ကျွန်တော်ကမှခင်ဗျားတို့နဲ့စကားကောင်းနေတော့သူဘိုက်စအနေမှာဆိုးလို့ပြအစာရောပါရှိတယ်ကျွန်တော်စိတ်ကိုအဲ့ကြောင့်သူဖုန်းနဲ့နိုင်နေမေးတာဟာလားဟာချစ်တာဗျာချစ်တာလေးစားလေလားလေးစားကိုတွေ့တယ်ကိုတွေ့တခုလောက်ကိုညီပါလားအာကျွန်တော်ဘာကိုညီရအောင်ပြော ဖုန်းဖုန်းလေးတစ်ချက်တော့ခေါ်ပြပါလားကျွန်တော်မိမအဲဒါပြောမှာဗျာကျွန်တော်မိမအမမဟုတ်ဘူးလေမဟုတ်ဘူးလေဟိုခင်ဗျားမိမနဲ့ပြောမှာမဟုတ်ဘူးလေဟိုခင်ဗျားမိမနာမှာကျွန်တော်မိမရှိတယ်အာကျွန်တော်မိမလည်းသူတော့ပေါ့ပါဘူးတော့ပေါ့ပေါ့သွားပြီလားခေါ်ပြီးမှာပေါ့ဗျာအကျေးဇူးတော်ပါဘူးတော့ပေါ့သွားပြီလားခေါ်ပြီးမှာပေါ့ဗျာအကျေးဇူးတော်ဟုတ်ချက်လားဟမ်ဟယ်လိုအဲချစ်ပေးမှ
okay okay กูติดสวดตู้ไม่มาในสกาพี่ว่าจะหนูเลยใช่ฮัลโหลมาสู้ๆล่ะขนาดนี้เรามาสู้ๆเชิญล่ะชิญมีสู้ไรรู้ว่าจะจริงจำฮะดาลินเบียดาลินชิการ์ดาลินลีเบียดาลินเลยลูกอ๋อที่ไม่มาเนี่ยเลยเนี่ยเลยตื่นสู้เปียวนี่ดาอ๋อโอเคกูจะมาเปียวนี่บ่าเฉะฉะซ่านี่บ่าเฮ้ทำไมซ่าพี่บีล่ะอ๋อกูว่าแหละกูทำไมไม่ซ่าดีเว้ยสู้อ่ะเบยนูอ่ะซ่าบูโลเลยลูกอ๋อฉะก็เลยกูดาลินใส่บูโลပြောดาโหฉะมาอสายใช่มั้ยล่ะกูว่าแหละกูอาสาเองอ่ะหลุดได้มาสิดาเว้ยอ๋อโหเจ้โหสั่นซ้าไล่เนาะกูรู้ว่าดิมาตอกลงหมดเลยติล่ะโหเจ้ไบดิบาดิออกมาซะลูกเปล่าซ้าไล่เนาะใส่ปูลูกโอเคกูโหดาเว้ยเนาะเจ้ดาลินเสร็จตอกแล้วมั้ยบ๊ายบายมีบาลูนช่องหน้าเราเนี่ยชื่อเสนอพาดูนะกูเตือนซะบาเลยอ๋อโหจม้ามาลิอาสาเองชื่อลูกไว้สารู้ชื่อซ่าท่าเน่เนี่ยอ๋อมีมาบิ้วใส่ตาเว้ยเนาะงางาได้เสร็จจริงเนี่ยขอไปจังอย่าตูเนี่ยฟงจานี่พี่ป้าน่ะเสียงาต้องไปไล่ตรงเนาะเนี่ยเนี่ยเนี่ยมาได้เสร็จจริงมาซุมาเนี่ยตูนี่ไปแล้วเนี่ยจะมาตาเน่อ่ะขอไปจังมาเนี่ยไม่ขอดูว่าแม่มาเลยเสร็จป่ะแล้วซะกินลูกป่ะป้าบ่ามาไม่ได้เสียงเนี่ยใจดันนี่ไม่ใจดันนี่ฮัลโหลฮัลโหลชิล่าชิดาลิมาดาลิมบ้าจังเลยโอ้ดาลิมบ้าจังโอ้กูบ้าจังจะมาบัดดูซะวะฮะฮะหมกดาจนไม่มาหูล่ะเว้ยเนี่ยจนไม่มามาเลยရှင်းเสร็จเนี่ยจม่าพุงนี่ฮะกูจนไม่มาเนี่ยจนสกาပြောจินลูกขณะนี้ไก่ทาเนาะပြောจินลูกล่ะฮะอะไรวะจ๊ะเอ้ยโหจะฉิหลังดาเลยมาเอ้ยมีทะเบียนซะพี่ล่ะมาซะดิมาซะเนี่ยเนี่ยบลูจะมีมาซะยี่มาซะตัวซะยี่เปลี่ยนทุกกูเอ้ซะนะงาเดี๋ยวงาดิมาตอกลงอ่ะเอ้เอ๊ะดาวนะดาวนะฮัลโหลฮัลโหลไปดัวจริงๆเหรอเนาะลูกจ๋าเนี่ยแม่ม่าดิโหฉิดตาเว้ยกี้อยู่แล้วใส่ชาเลยเนาะบาပြောล่ะเลยบาပြောเลยเหรอติติชาๆไม่จ้าไล่อูดาแม่เลยปิ๊บๆๆๆๆอตันเนาะจ้าเลยอ๋อไลค์อิสเบดาเนี่ยดูบาเลยอ่ะ
မင်းတို့ကလေပြဿနာသေးသေးလေးရနေကြီးကြီးဖြစ်အောင်လုပ်တဲ့လူတွေပဲ။ဟောအကိုကြီးရယ်။ဘာဖြစ်လို့ဒီလိုလုပ်ရလဲဆိုတော့ချစ်ပြိုးသွားလိုက်ပါဘာပြိုးသွားပြိုးသွားလိုက်။ဒီလိုလေးစဉ်းနိုင်ရတယ်။မေတ္တာတရားဆိုတာတည်တည်လေးရတယ်ကြီးကြီးလာတတ်တယ်လေ။အဲ့တော့မနေ့ကတီဗီရိုဝင်နေကြတော့မှတည်တည်လေးပဲလားကြီးလားဆိုစောင့်နေကြည့်ပြီးတော့။နေပြီ။ဟောဘာပေါ်မလဲ။ရောင်းတော့တာပဲ။ကျွန်တော်အနေနဲ့ရတော့ဗျာ join နဲ့တီးကြီးတို့ရဲ့မင်္ဂလာပွဲကိုအချင်းလေးယုံပြီးတော့အမြန်ဆုံးစီစဉ်ပေးလိုက်ချင်တယ်။ဟာအဲ့လိုတော့မဖြစ်ဘူးဗျာ။ဘာလို့ဆိုတော့ကျွန်တော်တို့ကိုစိတ်ကူးရတာလေ။တီးကြီးနဲ့ join ရဲ့မင်္ဂလာပွဲကိုကျွန်တော်တို့ကြီးကြီးကျယ်ကျယ်ခန်းခန်းနားနားလုပ်ပေးချင်တာ။ဘာဖြစ်လို့လဲဆိုတော့တီးကြီးရဲ့မိဘများနဲ့ကျွန်တော်တို့ကဟိုးမာတယ်ကအယံကိုရင်းနေတယ်။ပြီးတော့ဒီကလေးမှလည်းကျွန်တော်ရဲ့သမီးအရင်တယောက်လိုဖြစ်နေပြီလေ။အဲ့ဒါကြောင့်ကျွန်တော်တို့အကြီးကြီးကိုလုပ်ပေးချင်တာ။ဟုတ်ဟုတ်တယ်လို့ပြကျွန်တော်တခုလောက်မေးပြအမေးပါမေးပါဟိုဥဒတ်တော်ကလေမင်္ဂလာပွဲပြီးသွားရင်ဟိုဥဒတ်တော်ကဟိုတီတီကိုသမီးအရင်လေးတယောက်လိုသဘောထားတယ်ဆိုလို့မေးတာပါဟုတ်ပါတယ်ဟုတ်ပါအမွေတွေပါလေမြခွဲပေးဦးမှာလားဟောမပေးပါဘူးမပေးပါဘူးမပေးပါဘူးအဲကျွန်တော်မှရှိတယ်ကျွန်တော်ပိုင်ဆိုင်တယ်မြဥစ္စာပစ္စည်းတွေကကျွန်တော်ရဲ့သမီးအရင်လေးတယောက်တည်းအတွက်ဒါဆိုရင်တော့အလုံးအဆင်ပြေတယ်ဗျာကျိုင်းနဲ့တီတီတို့ရဲ့မင်္ဂလာပွဲကိုအခမ်းအနားဆုံးအကြီးအစီအစဉ်ပေးမယ်ဗျာ။ဟုတ်ခင်ဗျာကြောက်ကိုအမှတ်တိုင်းပြောလား။တီတီကိုခိုးသွားတာဟိုကောင် join ဆိုတဲ့ကောင်ပါလား။ဒီကောင်တကယ်ချင်းမော်စီကိုကြောက်ထုတ်လိုက်လို့ဒီကောင်ကြောက်ကိုအကုန်လုံးပြောပြီးပြီနော်။မင်းကမော်စီကိုမထုတ်ခင်ကမင်းဖေကငါအမှန်တိုင်းပြောပြီ။မင်းခင်ဗျာငါ့ကိုအယူလို့ဒီကိစ္စအယူငါတီတီကြီးနဲ့အရှက်မရှိတဲ့မျက်နှာကြီးနဲ့ငါမင်္ဂလာဆောင်ပါလေ။ငါ့ကိုဆောင်မလိုက်ရင်လည်းမရှိတော့ဘူး။ငါ့ကိုစိတ်ကြီးလို့အရဆောင်နေတာ။ဒါဆိုရင်မော်စီပြောတဲ့စကားနဲ့ခမည်းပြောတဲ့စကားရ။ဟိုကောင် join ဆိုတာတေချာနေပေါ့။မင်းလားမင်းဖယ်လို့ပဲ။ချစ်မင်းရဲ့ဆိုတိုက်မယ်ခိုက်မယ်ဆိုတိုင်းတော်လိုက်စေရမကုန်ဘူး။အောင်ရောင်လေးပါလေနဲ့လွှာသုံးကြလေကွာဟိုဖုံးမိုက်ဟမ်ဘယ်ပါစားကိုပိတ်ထားလိုက်တော့တော့ဟုတ်ဟုတ်ဒီကိစ္စကိုဖုံးမရှင်းမယ်ကို့ခေါ်လာကြဟောဟုတ်ဟိုငါလူတော်ကြီးမဟုတ်ဖေးပြောနော်ဒီမှာသူများတွေမင်္ဂလာယူနေတဲ့အချိန်ကြီးကွာပါမင်္ဂလာလဲဖေဟာဖေရောက်သွားငါနဲ့တီတီနဲ့မင်္ဂလာဆောင်တော့ကတီတီကိုခိုးသွားတာမင်းပါဟုတ်ပြီအဖေအားလုံးတည်းကိုမရှင်းပြလိုက်ဆိုဟုတ်ရဲ့တဖေတီတီကိုခိုးရအဲ့ဒီ join ဆိုရဲပေါ့မယ်ဖေ
ไม่ต้องยิ้มบอสิโอเดี๋ยวนี้ทุกข์แล้วมาเก้ามาหม่องเลยไม่พามาพ้องแหวนไปเลยอำมาได้ชินน่ะซ้ํามากว่าเฮ้ยมาแล้วชินเอาแล้วญาณเลยเฮ้ยชีกาโกตะเท้ดิวาชินันตะเท้ดิสออกรู้ดีกองเล่ท้าล่ะตะคู่มาอำมาบ่เว้ยอกรู้อ่ะตัวไอ้อูเล่ดิอภัยดิอมัยดิเว้ย จะโดนเนี่ยปี้ซ้ําเลยสุดแล้วตะมี้เนี่ยแหละอกโลไอ้หมอนี่เผียนี่อะไรไอ้หมอนี่ลงมาเว้ยนี่อะไรไอ้หมอนี่เผียอภัยโหดีกว่าอยู่ลงนี่ล่ะเผียเฮาเจ้อะไรอยู่เปล่าล่ะขนาดกว่าอยู่ขนาดกว่าอยู่นี่ล่ะจ๋าอะไรเผียดีไม่กล้าไปกลับมาไหนดีกว่าไม่จะเอาไม่เผียเฮ้ยขนาดนี้งาเมียวมั้ย มันดีอยู่แล้วแกเฮียงจ้อยมองตั้นโหลပြောတာดิအမှန်နေကြီးပဲလားဟုတ်ကဲ့အမှန်နေကြီးပါပဲတွေ့လားဖေအမှန်နေကြီးပဲလေဟဲ့ဟုတ်ချမယ်ဘယ်လိုမှမဲချမယ်ဟဲ့ဟဲ့ဟဲ့ဘာချမလဲလူကြီးတွေပြောတယ်ဒီကွန်းနေဟဲ့ဟုတ်ကဲ့ ငါ့ကိုနားလဲအောင်တေချာရှင်းပြမယ်ဟုတ်ကဲ့ကျွန်တော်ပြောပြပါမယ်တီတီကိုမင်္ဂလာပွဲကခိုးပြခဲ့တာအဲ့ဒါကျွန်တော်လူမပြောခိုးပြခဲ့တာပါအဲ့ဒီနောက်ပိုင်းတီတီကသူ့အကြောင်းလေးကိုပြောပြပြီးတော့ကျွန်တော်အကူအညီတောင်းတာနဲ့ကျွန်တော်လဲကူညီပေးရင်ကျွန်တော်သူ့ကိုချစ်မိသွားတာပါတီတီကိုအံငယ်တို့ပြန်ခေါ်သွားတော့ကျွန်တော်တီတီကိုချစ်တဲ့စိတ်နဲ့ มาคว้ไหนหรอกูโหลชอบลงมีดาวอาล้องอ่ะจนเอาอะเป็ดดิอยู่บาเว้ยจนเอาใจตุลาอะเป็ดไปบาหรอตีรีโหละเป็ดไปบาตีรีอะเป็ดดิแลปาบาเลยตีรีเฉเฉนั่นน่ะจิขั่นอยู่มาบาโหทําแมตีรีโหจอยนี่เนาะมาคว้จาบาเนาะตีรีตองมาเลย ဟုတ်ပါတယ်ကုတင်ဆိုးကလေးတွေပြောသလိုအပြစ်ကိုဝန်ခံကြစမ်းဆိုရင်ကျွန်တော်တို့မှလည်းအပြစ်ရှိပါတယ်ဗျာဟုတ်ပါတယ်ရှင်ကျမတို့ကကလေးတွေကိုချစ်တဲ့စိတ်နဲ့ဒီဇက်လန်းထဲမှာဝင်ပြီးပါရတာပါဟိုကျွန်တော်တို့မိသားစုအားလုံးမှာအပြစ်ရှိပါတယ်ဗျာဟိုအဲ့တော့ကုတင်ဆိုးတို့ကြိုက်တယ်လို့ဒါဆုံးဖြတ်ကြပါအေး ใจตลอดโซ่เพี้ยมาสิเค้าเนี่ยรู้ตะบี้ตาซุรอจกกะตัดมาเฮ้ยๆๆๆนี่มาเฮ้ยเค้าเนี่ยน่ะบาซันโลเค้าเนี่ยวนๆต้าเนี่ยแหละเค้าเนี่ยตูโลเนี่ยอโลรู้โลว่ะเฮ้ยอโลรู้โลว่ะซอจกเค้าเนี่ยตัดมาเฮ้ยมันตัดมันตัดไม่ต้อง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 ไม่
ง่ายกว่า ยอมตัวเดียวเองเดี๋ยวขอตัวเดี๋ยวแล้วมาไหนไม่เป็นยอมแล้วไม่ตีได้แล้วขอแล้วทำไมแกนี่เลยมีเปลี่ยนร่างกว่าที่กิ๊กสาวไม่เป็นลูกส่งพี่มาเลยจะรู้ชีวิตว่าจะโน่เล่นขันอะไรอะไรด้วยจะโน่รู้เสียดาโดดเสียดา ไอ้ที่เขาเรียกจีโน่บาสินามิเลียสอ่ะไอ้อารมณ์ดูมันรู้ดังจีโน่รู้ยังล้อว่าจะมีทาร์เวอ่ะมันอะไรบ้างไม่เปล่าหรอกมันเนี่ยเจ้าเนี่ยยี่จินสีเดียดูเดียวกันทีเดียวเลย伊外姑姑也蛮尼的，这个有得哪只讲的，别个里听吧。都是亲戚了，就那么亏劲。俺来没路吧，外婆。苦给啥嘛？俺老李阿林看个呀嘞。
ဒါမဲ့သူတို့လေးတွေကြောင့်ငါတို့မိသားစုနှစ်စုပြန်ပြီးတင်းမြတ်ခဲ့ရတယ်အမုန်းတရားတွေပပျောက်ပြီချစ်ချင်းမေတ္တာဆိုရယ်လမ်းကြောင်းအမှန်ပေါ့ငါတို့ပြန်ရောက်ခဲ့တယ်ငါတို့တွေတသက်လုံးလူများပေါ်မှာအနိုင်ယူပြီးရခဲ့တဲ့ပျော်ရွှင်မှုတွေတဲ့အခုရတဲ့ပျော်ရွှင်မှုပါပို့ပြီးပျော်စရာကောင်းနေပြီလေငါကျေနပ်တယ်ကြိုင်ကျေးဇူးတင်တယ်ကွာမနာဘူးရကိုကြီးနဲ့ကျွန်တော်ညီကိုရင်းကိုလောတော့တိုက်ပြီးတောင်းတော့ကြောင်းအမြင်စောင်းနေကြတာအဲ့တွေ့ကိုကြီးကျွန်တော်တောင်းပါတယ်ကျွန်တော်ခွင့်လို့ပါကိုကြီးပေါ်ကျွန်တော်အမြင်မှန်ရတော့ပါကြည့်ပါကျွန်တော်ဇနီးကိုကြီးဇနီးဒီနေ့မှဘယ်လောက်ပျော်နေလဲဆိုတာဒါရီအတော့ဟာသူတို့ရဲ့ကြီးစုပါသူတို့ရဲ့ကြီးစုကြောင့်အခုလို့ခွင့်လွှတ်ပေးတဲ့အတွက်ကိုပါကျန်းတို့ကိုတင်ဆိုးတို့အရင်ကျေးဇူးတင်ပါတယ်ဗျာဦးသူရိန်နဲ့ဦးတက်တို့အဖြစ်ပြက်တွေအားလုံးတစ်ကပြန်စားအောင်ဗျာအခုဖြစ်ပြီးရဲ့ကိစ္စတွေလည်းအိမ်မက်မက်တယ်လို့ပဲသဘောထားလိုက်ပါကဲမင်းတို့ကြည့်ချင်းလို့လည်းဘာလို့မခွဲတော့ပါဘူးဒီဒီလဲပြထားကြဒီနေ့ဒီမှာတို့ပျော်ပျော်ရေးဆက်ပြီးတော့စီမံလိုက်ကြပါ